โอเคပါအခုနောက်တော့မီးပြတ်သွားတော့ဘာမှလုပ်လို့မရဘူးအခုမှမီးပြတ်လာတယ်เนาะဆိုတော့ father တို့တော့ဒီတမချန်းစာလီလာချင်းတော့ season ကိုဆက်ပြီးတော့မှနောက်ဆက်သွားကြပါစုမနေ့က father တို့ဘာကြောင့်နေတွေ့ကြည့်ခဲ့ကြတယ်လဲဆိုရင် Hebrew Jew ပြီးတော့မှ Israeli မျိုးတွေเนาะသူတို့ကတော့ Hebrew ထဲမှာ Jew နဲ့ Israel နှစ်ခုအုပ်စုလုံးပါနေတယ်ဆိုပေမဲ့လည်းပဲ father တို့နောက်စုလုံးပါတယ်ပြီးတော့မှဂျူထဲမှာလည်းပဲအစ္စရေလမျိုးတွေကပါပေမဲ့အစ္စရေလမျိုးထဲမှာဂျူအားလုံးကမပါဘူးဆိုတဲ့အကြောင်း father တို့ကျန်တော့ဒီကြည့်ခဲ့ကြတယ်ခေဒီနေ့ father တို့ထပ်ပြီးတော့မှကြည့်မှာကဘာလဲဆိုရင်ဒီတမ်မာတိဦးအခန်းကြီးနဲ့အခန်းငယ်နှစ်ကဘာလဲဆိုရင်ဂျူလူမျိုးတို့ဤရှင်ဘယံကအဘယ်မှာရှိသနည်းအဲ့ဒီမှာရှိတယ်ဆိုတဲ့ဇာတ်နဲ့ဖွားတယ်ဆိုတဲ့ဇာတ်ကိုနော် father တို့ theology နော်ရှုထောင့်ကနေပြီးတော့မှ father တို့ကြည့်ခဲ့ကြတယ်ဖွားတယ်ဆိုတာကကြတော့ဖွားတယ်ဆိုတာကကြတော့လူဆန်တယ်ရှိခြင်းဆိုတာကဒါဖျားရဲ့ဇာတိတော်ဆန်တယ်ဆိုတဲ့အကြောင်းတော့ဖျားရဲ့တော့ဂုံတော်ကိုဖော်ကျူးတယ်ဆိုတဲ့အကြောင်းဘာကြောင့်လဲဖျားသခင်ဟာဖန်ဆန်းစရာမလိုဘူးရှိပြီးသားဒါပေမဲ့ယေရှုသခင်လူအဖြစ်ကိုယူလာကြတော့ဘာကြောင့်မို့သူကမွေးဖွားခြင်းကိုခံတာလဲဆိုရင်ဒါယေရှုသခင်ကလူအဖြစ်ကိုခံယူလို့ဖြစ်ပါတယ်ဒါပေမဲ့ဒီနေရာမှာအဲ့လိုခံယူပေမဲ့လည်းပဲယေရှုသခင်မှာဖျားနဲ့ဖျားဖြစ်တော်နဲ့လူအဖြစ်တော်ဇာတိနှစ်ပါးရှိတယ်ဆိုတာကိုလည်းပဲနော် father တို့ယုံကြည်တယ်။ဒါကြောင့်ပညာရှိတွေကအခုမွေးဖွားတဲ့နော်ဒီဂျူးလူမျိုးတို့ရဲ့ဘယံဗမာမွေးတယ်လေလို့မမေးလိုက်ပဲနဲ့ဗမာရှိတယ်လေလို့မေးလိုက်တဲ့စကားလေးဟာလည်းပဲဒါ father တို့အတွက်မှတ်သားစရာကောင်းပါတယ်စံစာထောက်ရှုစရာကောင်းတယ်။နော်ယေရှုသခင်ရဲ့ဖျားအဖြစ်တော်ကိုနော်ယေရှုသခင်ရဲ့ဖျားဂုံတော်ကိုပေါ်ကျူးနေတဲ့စကလုံးတစ်လုံးဖြစ်တဲ့ဆူတာကို father တို့မှတ်သားရမှာဖြစ်တယ်။အခုတခါဘာကြောင့်မို့နော်လားဒီဂျူးလူမျိုးဒီဂျူးလူမျိုးတို့ရဲ့ရှင်ဘယင်နော်အဘယ်မှာရှိသနည်းဘာကြောင့်မို့သူတို့ရှင်ဘယင်ကိုလိုက်ရှာတယ်လဲဆိုတဲ့အဲ့ဒီမေးခွန်းလေး father တို့တစ်ချက်ပြန်ပြီးတော့မှစဉ်းစားကြည့်ရအောင်။ဂျူးလူမျိုးတွေဟာနော်ဂျူးလူမျိုးတွေရဲ့ဘဝမှာတောက်လျှောက်ကြုံခံတဲ့ဘဝနဲ့ပဲသူတို့ဟာဖြတ်တန်းခဲ့ရတယ်လို့ဖြစ်နေတယ်။နော်။ဂျူးလူမျိုးတွေရဲ့ဘဝတစ်လျှောက်လုံးမှာသူတို့ရဲ့တမိုင်းတစ်လျှောက်လုံးမှာနော်။ကြုံအဖြစ်နဲ့ပဲသူတို့ဟာနေခဲ့ရတာများတယ်။အဲ့ဒါဆိုတော့ဘလို့ကြောင့်ဘလို့သူကကြုံအဖြစ်နဲ့ပဲနေခဲ့ရတာတော့ဖျားသခင်ကသူတို့ရွေးကောက်ထားတယ်ဆိုပြီးတော့မှနော်။ဟိုသူဘာလို့ကြုံအဖြစ်နဲ့အဲ့လိုထားလိုက်တာတော့မေးစရာအမတန်မှာကောင်းတဲ့မိကွန်းတစ်ခုဖြစ်ပါတယ်။ဖះရရွေးကောက်တယ်ပြောပြီးတော့မှဖះရရဲ့လူမျိုးတော်ပြောပြီးတော့မှဘာကြောင့်မို့သူတို့ကကြံခံဘဝနဲ့ပဲသူတို့ဆက်ပြီးတော့မှသွားနေရတယ်လေ။ဖះသခင်သူတို့ကိုနော်ရွေးကောက်တယ်ဆိုတာသူတို့ကိုကြံမဖြစ်စေချင်လို့ရွေးကောက်ထားတာတိတ်မှန်တယ်။ဒါပေမဲ့ကြံဆက်သွင်းတာဖះသခင်သွင်းတာမဟုတ်ဘူးဆိုတာကိုလည်းပဲမှတ်သားထားပြီးပါ။ကြံဆက်သွင်းတာဘယ်သူသွင်းတာလဲ။သူတို့ဘာသာသူတို့သွင်းတာဖျားသခင်ကသူတို့ကိုသခင်ဆက်သွင်းခြင်းလို့သူတို့မှာဘာမှအခြေမြစ်မရှိတဲ့ဘဝကနေပြီးတော့မှနော်ဖျားသခင်ကသူတို့ဘာပေးလိုက်တယ်လဲပြည့်ညတ်တော်၁၀ပါးပေးလိုက်တယ်အဲ့ဒီပြည့်ညတ်တော်၁၀ပါးမပေးခင်ကတည်းကသူတို့ဟာဖျားရဲ့ရွေးကောက်ခံလူမျိုးဖြစ်တယ်ဆိုတာကိုအင်အော်ဒီမိုးဆက်ကိုလွတ်ပြီးတော့မှသွားပြီးကင်ထုတ်ကတည်းကဒါသေချာနေပြီဒါပေမဲ့သူတို့မှာသခင်စိတ်ရှိသလားကျွန်စိတ်ရှိသလားဆိုတာစဉ်းစားကြည့်လိုက်เนาะသခင်စိတ်ရှိသလားကျွန်စိတ်ရှိသလားဆိုတာเนาะစဉ်းစားကြည့်လိုက် Father ပြီးခဲ့တဲ့เนาะဒီပူဇော်ချက်တွေတုန်းက Father ပြောခဲ့ပြီးပါပြီ Israel လူမျိုးတွေကเนาะအဲ့ဒီ Egypt နိုင်ငံကနေခေါ်ထုတ်လာတဲ့အခါမှာအစားအသောက်လေးဆင်းရဲလာတယ်အနေထိုင်လေးဆင်းရဲလာတယ်အသွားလာခက်ခဲလာတယ်เนาะပဝန်းကျင်ကလည်းပဲတိတ်ပြီးတော့မလုံမချုံဖြစ်လာတယ်အဲ့ဒီအခါမှာသူတို့ဘာပြောလာတယ်လဲအစားတော့ဆင်းရဲလာတဲ့အခါမှာပူဆိုးတယ်ငါတို့ကိုဒီနေရာမှာเนาะစားစရာမဲ့တောက်စရာမဲ့ဘဝနဲ့ဒီမှာတေးပြီးတော့မှတင်းချိုင်းကလည်းမရတေးသွားလို့ရှိရင်เนาะဟိုမြုပ်ဒီမြုပ်နဲ့ဟိုပြစ်ဒီပြစ်နဲ့ပြစ်ပြီးတော့ပြစ်ထားခဲ့ပြီးတော့မှเนาะဒီဟာเนาะဒီတစ်ဖက်လုံးကသွားကြမှာပြီးလို့ရှိရင်လက်ထတွေကောက်စားပြီးတော့မှတင်းချိုင်းကူလည်းပဲမရဘဲနဲ့ဖြစ်ရမယ်ဘဝမျိုးထက်စားလို့ရှိရင်ငါတို့အီဂျစ်နိုင်ငံမှာနေပြီးတော့မှအမဲအိုဘိန်းနားမှာထိုင်ဝဝလန်လန်စားပြီးလို့ရှိရင်နေ့နော်ဒီတမိုးတောက်လာလို့ရှိရင်ဘာလုပ်မှာလဲနော်အဲ့ဒီအီဂျစ်လူမျိုးတွေ
ခိုင်းတဲ့အလုပ်ကိုလုပ်တနေ့တနေ့နဲ့အလုပ်နေရတာတောင်မှပိုကောင်းသေးတယ်ဆိုပြီးတော့မှပြောခဲ့တယ်အဲ့ဒါကသခင်ဆက်သွင်းချင်တာလားကျွန်ဆက်ကိုသွင်းတာလားဆိုတာပြီးတော့မှသခင်ဆက်ကိုဘယ်သူကသွင်းပြီးတော့မှကျွန်ဆက်ကိုဘယ်သူကသွင်းတာလဲဆိုတာကိုဒီနေရာမှာစမ်းသပါနော်ဒါကြောင့်မို့ဖျားသခင်ဖျားသခင်ဆိုတာနေရာတိုင်းမှာဖျားသခင်ကိုနော်အပြစ်မတင်ပါနဲ့နော်ကိုလှုပ်ကျင်တဲ့ခါကျတော့နော်ကိုဆန္ဒနောက်ကိုလိုက်ကျင်တဲ့ခါကျတော့ဖျားကိုဟာဖျားမကြိုက်ဘူးလို့မတွေးဘူးကြိုက်ကြိုက်မကြိုက်ကြိုက်လှုပ်ပါပဲလှုပ်ပြီးတော့မှဖြစ်လာတဲ့အကျိုးဖြစ်ကြမှာဖျားငါ့ကိုမကြည့်ဘူးဖျားငါ့ကိုမစောင့်ရှောက်ဘူးလို့မပြောပါနဲ့ဖျားက Father Root ကိုစဉ်းစားစင်ချင်ညံစင်ချင်တုံတရား Father Root ကိုပြီးထားပါတယ်နော်Father Root ကိုစဉ်းစားစင်ချင်တုံတရားကောင်းကောင်းလေးပြီးထားပါတယ်။ဒါကြောင့်မလို့နော်ဖျားကိုအပြစ်မတင်နဲ့။နော်ဖျားကိုအပြစ်မတင်နဲ့။ကိုကိုကိုပဲအပြစ်တင်ပါ။ဘာကြောင့်လဲ Father ပြောပါတယ်။ Father Root အားလုံးကနော် Father Root အားလုံးကဖျားသခင်ရဲ့ရွှေပုံတံတန်တော်ကိုယူထားတဲ့သူတွေ။ Father Root လည်းပဲတကယ်ဖန်ဆင်းရှင်ကြီးမဟုတ်ရင်တောင်မှဖန်ဆင်းရှင်ရဲ့နော်ဒီဖန်ဆင်းရှင်သေးသေးကွေးကွေးလေးတွေပါနော်ဖန်ဆင်းရှင်တိတ်တိတ်ကွေးကွေးလေးတွေပါ Father Root အုံဖွာဆိုပြီးတော့မှမဖန်ဆင်းနိုင်ပေမဲ့ဖန်ဆင်းထားတဲ့အဲ့ဒါနဲ့အဲ့ဒါနဲ့ပေါင်းပြီးတော့မှတခုခုဖြစ်အောင်လုပ်လို့ရတယ်ဟိုဟာနဲ့ဒီဟာနဲ့ပေါင်းပြီးတော့မှတခုခုရလာအောင်ကိုလုပ်လို့အဲ့ဒါတော့လုပ်တတ်တယ်ဒါကြောင့်မလို့ Father Root ကဖန်ဆင်းခံအစစ်မှန်မဟုတ်ဘူးဒါပေမဲ့ဖန်ဆင်းခံရဲ့ကိုဘွားတိတ်သေးလေးတွေနော်တိတ်သေးလေးတွေဖျားသခင်ကတော့ဖြင့် Father Root ဒီလိုအင်ကြီးဒီလိုအသားမျိုးတွေနော်ဒီလိုအသားမျိုးတွေဒီလိုတွေဒီလိုနော်မိုက်ခရိုဖုန်းတွေပါတယ်ဘုရားသခင်တော့မတီးထွင်သားဘူးဖန်ဆင်းရှင်လို့ပြောပေမဲ့ဒါကဖန်ဆင်းထားတာမဟုတ်တာတီးထွင်ထားတာနော်တီးထွင်ထားတာကဲဖန်ဆင်းတယ်ဆိုတာဘာမှမရှိတဲ့အခြေအနေကနေပြီးတော့တခုခုဖြစ်လာအောင်ဖန်ဆင်းလိုက်တာအဲ့ဒါဖန်ဆင်းတယ်လို့ Father Root ခေါ်တယ်အခုကြာဒါဖြစ်လာဖို့အရေးဘလောက်ပဲတော့တယ်ပဲပြောပြောဘလောက်ပဲစွမ်းတယ်ပဲပြောပြောဘလောက်ပဲထက်တယ်ပဲပြောပြောဘာမှမရှိပဲနဲ့အုံဖွားဆိုပြီးတော့မှညှက်လဲလို့အလိုပြလို့မရဘူးအဲ့ဒီပြတယ်ညှက်လဲရလေတကယ်တော့ဒါတကယ်အမှန်မဟုတ်ဘူးတကယ်လို့ဒီညှက်လဲစရာ तू အဲ့လိုမျိုးဘာမှမရှိတဲ့အရာနေပြီးတော့မှအခြေအနေရနေတော့တခုရှိအောင်လုပ်နိုင်တယ်ဆိုရင်လူတွေကိုအလုပ်မလုပ်ခိုင်းတော့နဲ့သူ့ရဲ့ဟာလာနော်အဲ့ဒီညှက်လဲနေပဲနော်ညှက်လဲပြကြပြီးတော့မှကျွေးပြီးတော့ညှက်လဲပြကြပြီးတော့မှတကယ်လူအပ်နေတဲ့သူတွေကိုပေးပြီးတော့နော်အဲ့ဒါဘာကြောင့်မို့လူတွေကမလုပ်တာလဲမလုပ်နိုင်တာလဲအဲ့ဒီမှာလူဟာဖန်ဆင်းရှင်မဟုတ်ဘူးဆိုတဲ့အဲ့ဒီမှာနော်အာဒီအကန့်လေးက Father Root ကိုနော်အဲ့ဒီမှာတန့်သွားစီတယ်ဒါကြောင့်မို့ Father Root အားလုံးကဖန်ဆင်းရှင်တော့မဟုတ်ပေမဲ့ဖန်ဆင်းရှင်ကပေးထားတဲ့နော်ကျေးဇူးတော်တွေလူတိုင်းမှာရှိတယ်အဲ့ဒါကိုအသုံးချဖို့လူတယ်နော်အဲ့ဒါကိုအသုံးချဖို့လူတယ်နော်မြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးတော့မှ Father ပြောတယ်ဖျားသခင်ကမကြည့်ဘူးဘာဘူးညာဘူးဖျားကဘယ်မှာလဲမမေးနဲ့ Father အားလုံးကမတရားမှုကိုတိုက်ထုတ်ဖို့မတရားမှုကိုခြေမုံဖို့မတရားမှုတွေကိုဖော်ထုတ်ဖို့တာဝန်ရှိတယ်เนาะတာဝန်ရှိတယ်မနေ့ကပဲဘာသာတူတယောက် Father ရဲ့ page မှာလာပြီးတော့ဘာရေးတယ်လဲဆိုရင်ဖုန်ကြီးတွေတောင်မှရက်တည်မှုမတူဘူးဘာညာနဲ့သူကလာပြောတယ်။နော်။ဟိုဒီဆင်းရဲနေတော့မှဖြစ်သွားတဲ့ကိစ္စကိုသူတို့ကနော်အလိန်ညာကြီးနဲ့သတင်းစာထဲမှာအကြီးကြီးထည့်ပြီးတော့မှအဲ့လိုပြောတာအဲ့တော့ Father တင်ထားတာ။သူကနော်အဲဒီဘယ်ဇဘူးတွေနဲ့ပတ်သက်ပြီးလို့ရှိရင်သူကိုယ်တိုင်ကသူ့ရဲ့ဟလာမိသားစုကဘယ်ဇဘူးအမျိုးနဲ့နော်နွယ်နေတယ်နဲ့တူပါတယ်။သူ့ကတော့သူ့ရောသိတယ်ဒါပေမဲ့သူ့ရဲ့မိသားစုတော့မသိဘူး။ဘာဖြစ်လို့လဲသူကတခြားတဏီယာနော်အဲ့ဒါနဲ့လာပြီးတော့မှလာပောက်ပွဲနေတယ်ဘယ်ဇဘူးနဲ့စာတန်နေကိစ္စနဲ့ပတ်သက်ပြီးတော့မှရေးတိုင်းရေးတိုင်းအများနဲ့လာပြီးတော့မှလာကလိတယ် Father block လိုက်တယ်မငင်းချင်လို့နော်လာအယူဆမတူလို့ရှိရင်လာမငင်းနဲ့နော်အဲ့ဒါကိုပဲလာပြီးတော့မှဟိုမှာထန်တလန်မာတို့ပြီးတော့မှနော်ဒီကြီးမြတ်နိုင်တို့မှာပြီးတော့မှအဲ့ဒီဗာလဲစာလန်ကြီးမြို့နယ်လာအဲ့ဒီမှာလူတွေတက်ခံရတာတစ်ချက်မှမရေးပဲနဲ့အဲ့ဒီမှာအလိန်ညာကြီးဆိုတဲ့အကြောင်းကို Father ရေးလိုက်တဲ့အခါမှာအောက်မှာလာပြီးတော့မှဟောင်းတယ် Father block လိုက်တယ်နော် Father block လိုက်တယ်ကိုဟာတာကိုရေးချင်ရေးပါဒါပေမဲ့လာပြီးတော့ဒီလိုမျိုးနေရာမှာဘာသာတူတယောက်ဖြစ်ပြီးတော့မှနော်လူအသက်ကိုဘလောက်ပဲဖြစ်နေ
ตับปั่นควยไม่ရှိဘူးဆိုတာเนาะပြီးတော့မှตัดတဲ့နေရာမှာလည်းပဲเนาะကိုကအကောင်လက်နဲ့အကောင်သားတွေယူပြီးတော့မှဒီဘက်မှာဥပဒေအပြည့်စုံမတရားဥပဒေတွေအပြည့်စုံအကာအကွယ်ယူပြီးတော့မှလိုက်လုံနေတယ်အဲ့ဒီကိစ္စကြတော့နည်းနည်းလေးမှမပြောဘဲနဲ့เนาะဒီလိုကိစ္စမျိုးတွေကြာလာပြီးတော့လာထဟောင်းနေလို့ Father Block လိုက်တယ်ဟုတ်လားเนาะဆိုလိုချင်တာကဒီနေရာမှာပြောလဲမမှန်ရင်မမှန်တဲ့အကြောင်းပြောเนาะတစ်ဖက်သက်မအောင်လုံနဲ့တစ်ဖက်သက်ကိုဟိုမဆွဲနဲ့เนาะသူကတစ်ဖက်သက်ဆွဲတာအဲ့လိုမျိုးအဲ့ဒီเนาะဘယ်ဇဘုနဲ့စာတန်တို့ရဲ့เนาะဒီဟိုလောင်းရိတ်ထဲမှာမိနေတဲ့ဟိုကက်သလစ်ဘာသာကျူးအများရှိတွေဘာညာနဲ့အရှိတာမရှိတာရင်းမကြည့်ဘူးဒါမပါဝင်နဲ့ဟုတ်လားเนาะအဲမတက်တာလို့ကိုကလောက်ရတယ်ဆိုရင်လည်းပဲရှောင်းနေတဲ့လောက်ရှောင်းပေါ့ဒါပါဖြစ်တော့သူမပြောရင်တော့သူများမသိဘူးဟုတ်လားเนาะဒီနေရာမှာ Father တို့ဓာရီကိုရက်တီဖို့ဆိုတာ Father တို့အားလုံးတာဝန်ရှိတယ်ကိုရီတာဝန်ပြတ်လို့ကိုရီတာဝန်ပြတ်ကွက်လို့ဒီလိုဖြစ်နေတာကိုဖျောက်သွားပြီးအပြစ်မတင်နဲ့ Father တို့အားလုံးအပြစ်မကင်းဘူးဟိုအကြီးဆုံးလူတွေရောဆရာတော်ကြီးတွေအစပေါ်တင်ပဲပြောပြလိုက်မယ်ဆရာတော်ကြီးတွေအစတာဝန်မကင်းဘူးเนาะအဲ့ဒီမှာသွားပြီးတော့ဖျားလူတော်ဆိုပြီးတော့မှမပြောနဲ့ Father လက်မခံဘူးเนาะဖျားလူတော်ဆိုရင်ကိုတို့ရဲ့ကိုကလူလူနေနဲ့ကိုပါအကြံရပါဖြစ်သွားတယ်ဘာကြောင့်လဲ Father တို့ကဖျားရဲ့ကိုဘွားလေးတွေနဲ့ဒါဆိုကိုခွင့်ပြုလိုက်လို့ပေါ့အဲ့လိုဖြစ်စေချင်တော့ကိုလှုပ်လိုက်တာပဲဟုတ်ပြီနော်ကိုလှုပ်လိုက်တာဆိုတော့အဲ့ဒီနေရာအဲ့မှာနော် Father တို့ဘာလဲဆိုရင်ဒီကိုမှာတာဝန်ရှိတယ်ဆိုတာကိုနော်မမေ့ပါနဲ့နော်ကိုမှာတာဝန်ရှိတယ်ဆိုတာမမေ့ပါနဲ့ဆိုတော့ယေရှုသခင်နော်ဖွားတာနဲ့ရှိတာနဲ့ကိုဘာလှုပ်လိုက်တာလဲဆိုရင်ခွဲခြားပြလိုက်တယ်Father တို့ကတော့လူလိုပြောမှဆိုရင်တော့ဟာတကယ်တော့ယေရှုဘုမားဖွားတာလေပြောမှာပေါ့အခုကမဖွားတယ်လို့မပြောဘုမားရှိတယ်လို့ပြောလိုက်တာကဲထားလိုက်ခုနပြောတယ်เนาะဒီကျွန်ဆက်ကိုဘယ်သူသွင်းတာလဲเนาะကျွန်ဆက်ကိုဖျားသခင်မသွင်းဘူးเนาะလူတွေကသူ့ဟာနဲ့သူတို့သွင်းတာသူတို့ရဲ့เนาะလိုချင်တဲ့လောဘဇောတွေနဲ့စားချင်တဲ့စိတ်တွေနဲ့ตาရပျော်မြူးချင်တဲ့ပျော်ပါချင်တဲ့စိတ်တွေနဲ့ကိုယ့်ကိုယ်ကိုကျွန်ဆက်သွင်းတာဖျားသခင်ရွေးကောက်တာတော့မှန်တယ်ဖျားသခင်သူတို့ပေးထားတယ်ပြည့်ညတ်တော်10ပါးပေးထားပြီးပြီအဲ့ဒါကိုမလိုက်ဘဲနဲ့သူတို့ဟာသူတို့ဒီပြည့်ညတ်တော်10ပါးနဲ့တွေးဖီတဲ့လမ်းစဉ်ကိုရွေးပြီးတော့မှသူတို့ဟာသူတို့ဟာလာနော်ဒီ Father ခွေးဖြစ်တယ်လေ Father မပြောချင်ဘူးနော်ဟိုခွေးဆိုတာကျေးဇူးတည်တက်တယ်နော်ခွေးကနော် Father တို့ဒီဇဒွေးလေးထွေးပြီးတော့မှငရေတုန်းက Father တို့အဲ့လိုသင်ခံရတယ်နော်အဲ့လိုဟိုဟာကိုမယဉ်နီးတဲ့ခွေးတွေကအဲ့လိုမျိုးဟာဖြစ်တွေ့တယ်ဆိုရင်ဒါဇရီးလေးထွေးချပြီလားအဲ့ဒါဆိုကိုယ်ဇရီးကို तू စားလိုက်တယ်ဆိုရင် तू ရက်လိုက်တယ်ဆိုရင်ဒါဘာပဲဖြစ်ဖြစ်မယဉ်နီးပြီမဲ့နော် तू ပါငါယဉ်သူမဟုတ်ဘူးဆိုတာ तू သိတယ်ဆိုပြီးတော့မှ Father တို့ကငရေတုန်းကအဲ့လိုသင်ခံခဲ့ဘူးတယ်ဒါမှမဟုတ်ခွေးလေးအဲ့လိုတွေ့လို့ရှိရင်ဟိုဘောအမက်မထက်မဲနဲ့ရုတ်တရက်ကြီးပြေးထွက်လာပြီးတော့ကိုယ်လာကြိုက်တာမျိုးတွေဟတ်တာမျိုးတွေဆိုရင်တော့ဒါတမျိုးပေါ့လေဒါနှုတ်မဟုတ်လို့ရှိရင်နော်ခွေးတွေဆိုတာလည်းပဲကျေးဇူးတည်တတ်တယ်အကူအကနော်အရင်အဆိုင်နေဟလာနော်အရင်အဆိုင်နေโอเคဆိုတော့ဖျားသခင်ကအဒီလူအီဇရဲလူမျိုးတွေကိုရွေးကောက်ပြီးတော့မှဘလို့လုပ်ပြီးတော့မှကျွန်ဆက်ကြီးကိုအဲ့လောက်ကြီးဖြစ်နေတာလေလို့နော်မေးစရာမေးခွန်းဖြစ်တယ်ဒါပေမဲ့ဖျားသခင်အဲ့ဒီကျွန်ဆက်ကိုသွင်းတာမဟုတ်ဘူးလူကိုယ်တိုင်ကိုကဖန်တီးယူတာလူကိုယ်တိုင်ကိုကခုံချပြီးတော့မှဆုပ်ဆုပ်မြုပ်သွားတဲ့အနေအထားမျိုးဖြစ်အောင်ဖန်တီးတာပါဆိုတော့ခုနကတော့ဘာကြောင့်မို့ဂျူးလူမျိုးတွေဟာเนาะဘယင်ကိုအရန်လိုချင်တယ်လေအခု Father တို့ကြည့်မယ်เนาะဂျူးလူမျိုးတွေဂျူးလူမျိုးတွေရဲ့เนาะနိုင်ငံရေးတမိုင်းကို Father တို့ကြည့်မယ်ဆိုရင်ပထမအဦးဆုံးသူတို့ဟာလူလွတ်เนาะလူလွတ်ပဲပြီးတော့မှသူတို့ကဘာဖြစ်တာလဲအီဂျစ်လူမျိုးတွေရဲ့ကျွံဖြစ်သွားတယ်เนาะအီဂျစ်လူမျိုးတွေကျွံဖြစ်သွားတယ်ပြီးလို့ရှိရင်သူတို့ကเนาะဘသူတွေရဲ့ကျွံဖြစ်တယ်လဲဆိုရင
八仙。နော်ဒီမှာဖာသာတို့ကြည့်လိုက်လို့ရှိရင်ဣသရေလမျိုးတွေကနော်ဣသရေလမျိုးတွေကဖျားသခင်သူတို့ဆက်ဆပ်ပြီးတော့ရွေးကောက်တဲ့အချိန်တော့သူတို့ကလူလက်လူလက်ဘဝကနေပြီးတော့မှနော်လူလက်ဘဝကနေပြီးတော့မှဣသရေလမျိုးတွေကျွံဖြစ်သွားတယ်ဣသရေလမျိုးတွေနော် sorry ဂျူးလူမျိုးဆိုတာဣသရေလမျိုးပေါ့ထားလိုက်နော်အဲ့ဒီမှာဂျူးလူလူလက်ဘဝကနေပြီးတော့ဘာဖြစ်သွားတာလဲကျွံဘဝရောက်သွားတယ်ဘာကြောင့်ကျွံဘဝရောက်သွားတယ်ဆိုတာဖာသာအစောပိုင်းပူကြချက်တွေတော့တခါပြောခဲ့ဘူးပါဘီမမ့်မိလားမမ့်မိလားတော့မသိဘူးအခုဖာသာပြန်ပြောမယ်ဘာကြောင့်လဲဆိုရင်သူတို့ကြံဘွားဖြစ်သွားတယ်ဆိုတာတဲ့အချက်အစာရေးစာငတ်မခေါင်းပါလို့ဖြစ်သွားတာအဲ့မှာအစီရအစာရေးစာငတ်မခေါင်းပါတယ်ဆိုတာဘာကြောင့်ဟိုအစီရအစာရေးစာငတ်မခေါင်းပါရုံနဲ့သူတို့ကနော်ဒီသူများရဲ့ကြံဖြစ်သွားရောလားလို့လည်းပဲထပ်ပြီးတော့မှဖာသာတို့မေးစရာဖြစ်လာတယ်မဟုတ်ဘူးအစာရေးစာငတ်ယုံနဲ့သူတို့ကကြွန့်ဖြစ်စရာကြောင်းမရှိဘူးဘာဖြစ်တော့သူတို့ပဲအစာရေးစာငတ်ပြတ်တာမဟုတ်ဘူးအဲ့ဒီနာတဝိုက်မှာမက်ဆိုပိုတေးမီးယားတဝိုက်မှာရှိကြတဲ့လူမျိုးစုတွေအားလုံးဣသရေလမျိုးတွေမဟုတ်တဲ့သူတွေရောဂျူးလူမျိုးတွေမဟုတ်တဲ့သူတွေရောအားလုံးကအဲ့ဒီအစာရေးစာခေါင်းပါတဲ့ဒဏ်ကိုသူတို့ခံရတယ်အလို့ခံရတဲ့အခါမှာအစာရေးစာဝယ်ဖို့တက်သူတို့ဟာအီဂျစ်ပြည်ကိုသွားတယ်နော်အီဂျစ်ပြည်ကိုသွားတယ်အဲ့ဒီချိန်မှာအီဂျစ်ကနောက်တစ်ခုတည်းသောဘတ်ဆုံတိုးတက်ဖန်ဖြိုးတဲ့သူတို့ခေတ်သူတို့အခါမှာသူတို့အတိုင်းပိုင်းမှာသူတို့ပတ်ဝန်းကျင်မှာအတိုးတက်ဆုံးလူမျိုးစုတစုဖြစ်ခဲ့တယ်ဖြစ်နေတယ်အဲ့လိုဖြစ်နေတဲ့အခါမှာသူတို့အမျိုးအမြန်လည်းရှိတယ်ပြီးတော့မှနောက်သူတို့မှာစားနပ်ရိတ်ခါတွေလည်းပဲတိုးမီးထားတာတွေတိုးလှောင်ထားတာတွေလည်းသူတို့မှာရှိတယ်ဆိုတဲ့အခါကျတော့ဘေးပတ်ဝန်းကျင်ကသူတွေလည်းပဲသူတို့လာလာပြီးတော့မှအဟိုစားစရာရိတ်ခါတွေလာဝယ်တာပေါ့အဲ့လိုရိတ်ခါတွေလာဝယ်တဲ့အခါမှာနော်အီဂျစ်လူမျိုးကိုဘေးပတ်ဝန်းကျင်လူမျိုးတွေစုတေးတေးလေးတွေကအဲ့လိုမိခူရတဲ့အခါမှာသူတို့ကအီဂျစ်လူမျိုးကိုဘယ်လိုတတ်မှတ်လာတယ်လဲဆိုရင်ဂျေဇူးရှင်ပေါ့နော်ဂျေဇူးရှင်လို့သူတို့ကတတ်မှတ်တယ်အဲ့လိုတတ်မှတ်ခြင်းအပြင်အီဂျစ်လူမျိုးကိုဒီသူတို့အာကူရတဲ့နော်စားရိတ်ခါအာကူရတဲ့လူမျိုးစုတွေကဘယ်တော့မှတိုက်မှန်မဟုတ်ဘူးသဘောပေါက်တယ်နော်ဖာသာပြောတာနော်အဲဆိုသူတို့ကအင်အားကြီးနိုင်ငံပြီးတော့မှတခြားလူမျိုးတွေလည်းပဲသူကစားနဲ့ရိတ်ခါရအဲ့လိုရောင်းပေးနေတာเนาะတကယ်လို့သူတို့ကကြသွားလို့ရှိရင်ကြဆုံးသွားလို့ရှိရင်ဘေးမှာသူတို့အားကိုးတဲ့တခြားလူမျိုးစုတွေအများကြီးလည်းပဲသူတို့ဒုက္ခသူတို့ရဲ့ထမင်းအိုးကိုသူတို့ရိုက်ခွဲလိုက်တာနဲ့အတူတူပဲဒါနိုင်ငံရေးအမြင်เนาะဒါနိုင်ငံရေးအမြင်ဒါကြောင့်မလို့ဒီဘေးပတ်ဝန်းကျင်မှာရှိတဲ့လူမျိုးစုတွေကလည်းပဲအီဂျစ်လူမျိုးတွေကိုအီဂျစ်ပြည်เนาะအီဂျစ်ဒီအင်ပါယာကြီးကိုသူကတိုက်ဖို့ဆိုတာဘယ်တော့မှမစမ်းသာဘူးသူတို့ရဲ့ကျေးဇူးရှင်တွေပဲအဲ့လိုပဲမှတ်တယ်နော်သူတို့လည်းပဲတက်မှတ်တယ်အဲ့လိုတက်မှတ်တာတဲ့ထဲမှာလည်းပဲဂျူးလူမျိုးတွေလည်းပဲပါတယ်အဲ့ဒီဂျူးလူမျိုးတွေထဲကနော်ဒီယာကုတ်ရဲ့မိသားစုယာကုတ်ရဲ့မိသားစုလာပြီနော်ယာကုတ်ရဲ့မိသားစုလာပြီယာကုတ်ရဲ့မိသားစုပဲဖာသာတို့တီးတန့်ဆွဲထုတ်ပြီးတော့မှဖာသာတို့ပြောလိုက်တယ်အဲ့ဒီယာကုတ်ရဲ့မိသားစုကိုတီးတဲ့ဆွဲထုတ်လိုက်ရခြင်းရဲ့အကြောင်းရင်းကလည်းပဲအကြောင်းရင်းရှိတယ်။ဘာကြောင့်လဲဆိုရင်ယာကုတ်မှာသား12ယောက်ရှိတယ်။အဲ့ဒီသား12ယောက်ထဲကနှုတ်ညာဖြစ်တဲ့ဂျိုးဇက်နော်။နှုတ်ညာဖြစ်တဲ့ဂျိုးဇက်ကညီအကိုတွေရဲ့မနာလိုစိတ်တွေကြောင့်လို့နော်ဘာဖြစ်ခံရတာလဲ။ရောင်းစားခံလိုက်ရတယ်။ရောင်းစားပြီးတော့မှဘယ်ဟုတ်ရောက်သွားတာလဲဆိုရင်အီဂျစ်နိုင်ငံကိုရောက်သွားတယ်။အီဂျစ်နိုင်ငံကိုရောက်သွားပြီးတော့မှဖြစ်တဲ့ကိစ္စတွေကိုမပြောတော့ဘူး။အဲ့တော့သူလည်းပဲမျိုးမျိုးနော်ဒီစုံစမ်းမှုတွေမျိုးမျိုးခံတယ်။ဒါပေမဲ့ဂျိုးဇက်ကတရားမပြတ်ခဲ့ဘူး။နော်တရားမပြတ်ခဲ့ဘူး။ရလာတဲ့မကောင်းတဲ့အခွင့်အရေးတွေအကုန်လုံးကိုဂျိုးဇက်ကတခုမှသူမယူခဲ့ဘူး။သူဟာနော်တရားကိုစောင့်သိယူသိခဲ့တယ်။ဒါကြောင့်မလို့နောက်ဆုံးဖျားသခင်ကသူ့ကိုသူ့များနဲ့မတူတဲ့ညာအလင်းဂျေဇူးကိုပေးတယ်အိမ်မက်တွေကိုဖတ်တက်တဲ့เนาะအိမ်မက်တွေကိုဖတ်တက်တဲ့เนาะညာအလင်းကိုသူ့ပေးလိုက်တယ်အဲ့ဒီသူ့မှာအ
ိမ်မက်တွေကိုဖက်တက်တဲ့ညံအလင်းရှိတယ်ဆိုတာကအီဂျစ်ပြည်ရောက်သွားမှာပဲမကဘူးသူ့ရဲ့ညီအကိုတွေနဲ့ရှိနေတဲ့အချိန်ကလေးဟာအဲဒီတော့အမြန်လေးတွေအဲ့အတက်လေးတွေအဲ့ဒီထူးခြားတဲ့ဂျေဇူးတော်တွေသူ့မှာရှိခဲ့တယ်အဲ့ဒီဂျေဇူးတော်တွေကြောင့်မလို့ပဲညီအကိုတွေကသူ့ကိုမနာလို့မုန်းတီးခဲ့တာရောင်းစားလိုက်တယ်အီဂျစ်ပြည်ရောက်သွားတယ်ခုနပြောတဲ့စုံစမ်းမှုတွေအမျိုးမျိုးကိုဒုက္ခခက်ခဲမျိုးမျိုးကိုသူကြော်ဖြတ်ခဲ့တယ်စိတ်တက်မကြဘူးစိတ်မပြတ်ခဲ့ဘူးနော်စိတ်တက်မကြခဲ့ဘူးစိတ်မပြတ်ခဲ့ဘူးသူကဘာဖြစ်တာလဲဖျားပေါ်မှာတရားပေါ်မှာသူယုံကြည်အားကိုးခဲ့တယ်နောက်ဆုံးသူ့ကိုဖာရောဘုရင်ကသူ့ကောင်းပြုလိုက်တယ်နော်သူ့ကောင်းပြုလိုက်တယ်သူ့ကောင်းပြုလိုက်တဲ့အခါမှာသူ့အနေနဲ့နော်စားနဲ့ရိတ်ခါဖူလုံရေးရဲ့နော်တာဝန်ခံမူးမဲ့ရာထူးကိုသူရလိုက်တယ်နော်မူးမဲ့ရာထူးကိုရလိုက်တယ်ရလိုက်ပြီးတော့မှနော်ဒီလိုအပ်တဲ့နော်ဒီစားနဲ့ရိတ်ခါတွေကိုဆိုင်းရဲစပားတွေသူကဝယ်တယ်ခဏနဲ့ပတ်လုံးသူဝယ်ပြီးတော့မှလောင်ထားလိုက်တယ်လောင်ထားပြီးတော့အဲ့ခဏနဲ့ပြည့်သွားတဲ့အခါမှာဘရင်ရဲ့အိမ်မက်ကိုသူဖက်ပေးတဲ့အတိုင်းပဲခဏနဲ့ပြည့်သွားတဲ့အခါမှာဘာဖြစ်လာတယ်လဲဆိုရင်စားရဲစာခေါင်းပါလာတယ်ခေါင်းပါလာတဲ့အခါမှာတဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့အဲ့ဒီပတ်ဝန်းကျင်မှာရှိကြတဲ့သူတွေလည်းပဲသူတို့မှာရှိထားတဲ့စုဆောင်ထားတဲ့အနေငယ်တော့စားနဲ့ရိတ်ခါတွေဟာလည်းပဲတော့အကုန်လုံးကုန်သွားပြီဘယ်နာဘယ်လိုလောက်မှမသိတော့ဘူးစိုက်ပျိုးလို့လည်းမရဘူးเนาะဆိုတဲ့ခါကျတော့တဆင့်စကားတဆင့်နာကနေပြီးတော့မှအီဂျစ်ပြည်မှာအစားအသောက်တွေဝယ်လို့ရတယ်တဲ့စုတဲ့အဲဒီသတင်းစကားကတဆင့်စကားတဆင့်နာနေကြားသွားတာနောက်ဆုံးဘသူစီရောက်သွားတာလဲယာကုတ်စီရောက်သွားတယ်ယာကုတ်စီရောက်သွားတဲ့ခါကျတော့ယာကုတ်ကလည်းပဲတခါသူ့သားတွေကိုပြောလိုက်တယ်ကဲငါတို့လည်းပဲဒီလိုပဲနေလို့တော့မဖြစ်ဘူးမင်းတို့လည်းပဲဝေးပေမဲ့တွားပြီးတော့မှအီဂျစ်ပြည်မှာနော်ရှိတာလေးကိုထုခွဲရောင်းချပြီးတော့မှတွားဝယ်ချီဆိုပြီးတော့မှခိုင်းလိုက်တယ်။အဲ့ဒီချိန်ထိဂျိုးဆက်ကအသက်ရှင်ကျန်ရက်တယ်ဆိုတာသူ့အဖေရောသူ့ညီအကိုတွေရောဘယ်သူမှမထင်မှတ်ခဲ့ဘူး။နော်မထင်မှတ်ခဲ့ဘူး။တွားလိုက်တယ်ပထမဆုံးတစ်ချိန်တွားဝယ်တယ်။သူတို့ကိုကြည့်လိုက်တာနဲ့နော်ဂျိုးဆက်ကနော်ဒီစံစဘာတွေဝယ်ဖို့ရောက်လာတဲ့သူတွေတဖွက်ပြီးတဖွက်တတုပ်ပြီးတတုပ်အဲ့လိုဝင်လာတာသူ့ကိုလာပြီးတော့မှဟိုသူကလောက်ရတာဟိုနော်လာဒီတင်လျှောက်ရတာဟိုအရင်ဆုံးသူ့လာတွေ့တွေ့ပြီးတော့မှပဲတိတိကျကျစစ်ဆေးပြီးတော့မှမင်းတို့ကဟာလာနော်ဒီရန်သူတွေထောက်ပံ့တာလားဒါမှမဟုတ်ねကိုကိုတိုင်းပဲကိုစားဖို့အတွက်လာပါညာနဲ့နော်အဒီဟောပေါ့ဟိုတယောက်ကိုဘလောက်နှုံးနေပဲသူတို့ကနော်အချိန်အစလေးနဲ့ဟာလာဝေစုလေးနဲ့သူတို့အဲ့လိုမျိုးရောင်းပေးရတာအများကြီးလဲသူတို့ရောင်းလို့မရဘူးဒါအခုချိန်မှာပဲမို့အဲ့ဒီကလေးဦးကနော်လားအဲ့ဒီကလေးဦးကအဲ့ဒီစနစ်လေးတွေကဒါရှိတယ်ဒါမို့တိတ်တိတ်ကြကြစစ်ဆေးပြီးတော့မှဒါကတော့ရန်သူကိုထောက်ပံ့ပေးတာမဟုတ်ဘူးနော်တကယ်ပဲသူတို့လိုလို့စားဖို့ဖြစ်တယ်ဆိုတော့သိတဲ့အခါကျတော့ရောင်းပေးတယ်ဒါမို့အရင်ဆုံးဘသူစီမှမရောက်ခင်မှာသူစီအရင်ဆုံးလာတွေ့ရတယ်လာတွေ့တဲ့အခါမှာကြည့်လဲကြည့်လိုက်ရောဂျိုးဆက်ကနော်ဂျိုးဆက်ကသူ့ဟာဟိုအလုပ်အနေနဲ့ပင်မန်းနေဆိုပေမဲ့လည်းပဲအလောက်ထိကျန်းတဲ့အလုံမဟုတ်ဘူးเนาะအာဂျိုးဆက်ကအလောက်ညားတယ်ဆိုပေမဲ့လည်းပဲအလောက်ကျန်းမဟုတ်တဲ့ခါကျတော့ဂျိုးဆက်ကတော့ဖြင့်ငယ်ရုပ်ပြောက်လားမပြောက်လားတော့မသိဒါမှမဟုတ်လည်းပဲအစားအသောက်တွေကောင်းနေပြီးတော့မှနေထိုင်နေတွေကเนาะအရိပ်အောင်မှနေရတယ်ဆိုတဲ့ခါကျတော့เนาะဒါပြောင်းလဲလင်းပြောင်းလဲမယ်ဒါပေမဲ့သူ့အကိုကြီးရဲ့ရွက်ကျန်းရေချိုးဘဝကတော့ဖြင့်ရွက်ကျန်းရေချိုးပုံစံကတော့ဖြင့်မပြောင်းတဲ့ခါကျတော့เนาะဂျိုးဆက်ကဘာလုပ်လိုက်တာလဲဒါသူ့အကိုကြီးပဲဆိုတာချက်ချင်းသူတီးလိုက်တယ်အဲ့လိုတီးလိုက်တဲ့အခါမှာเนาะဂျိုးဆက်ကအဲ့ဒီသူတို့ထေရ11 10ယောက်ပဲသွားတယ်ဘန်ဂျမင်မသွားဘူးအခုသူတယောက်နှုတ်လိုက်တယ်ဆိုတော့10ယောက်ပဲကျန်တယ်အဲ့ဒီ10ယောက်ထေရတယောက်ခဲ့တယောက်ရဲ့เนาะဒီသူတို့ဝယ်ထားတဲ့အဲ့ဒီဂျုံအိတ်ထဲမှာသွားပြီးတော့မှဘရင်ဘန်နာတော့တခုခုကိုသွားပြီးတော့ခိုးထည့်ခိုင်းလိုက်တယ်ခိုးထည့်ပြီးတော့မှတက်တက်ဒါတော့တက်တက်ကျန်တာဟာရေမဟုတ်ဘူးဒါပေမဲ့အကောက်ညံနဲ့ကျန်တာမဟုတ်ဘူးဂျိုးဆက်ကလည်းပဲသူဟာသူ့အဖေကိုသူတွေ့ချင်လို့သူကကြံလိုက်တာအဲဒီကမှထည့်လိုက်တဲ့အခါကျတော့ဘရင်နော်ဥစ္စာတစ်ခုပျောက်တယ်ဘာညာနဲ့အဲ့လိုပြောပြီးတော့မှနော်ရုတ်တရက်ကြီးရှောင်းတခင်သူတို့ဝင်ဆက်လိုက်တဲ့အခါမှာယာကုတ်ရဲ့သား၁၀ယောက်ထဲကတစ်ယောက်ရဲ့အိတ်ထဲမှာအဲ့ဒီပျောက်နေတယ်နော်ဖလားခွက်ကြီးကိုသွားပြီးတော့မှတွေ့လိုက်တယ်အဲဒီကမှအာမင်းတို့တခိုးပဲဟာလာနော်ဒါဆိုမင်းတို့ပြန်လှည့်လို့မရဘူးအခုဒီပစ္စည်းတွေ့တဲ့လက်တယ်ကတော့ဖြင့်ဒီမှာကြံခဲ့ရမယ်ဆိုပြီးတော့မှမင်းတို့ဒီမင်းတို့ညီအကိုကိုပြန်ရွေးချယ်နေဆိုရင်မင်းတို့အဖေခေါ်လာခဲ့ဆိုပြီးတော့မှအဲ့တလူတွေပြောခဲ့တယ်နော်အဲ့လူတွေပြောခဲ့တယ်အမို့အဖေမဟုတ်ဘူးနော်မင်းတို့ညီအငယ်ဆုံးကိုခေါ်လာခဲ့ဆိုပြီးတော့မှအ
အလူတွေပြောခဲ့တယ်။ညီငယ်ဆုံးကိုခေါ်လာမှတော့သူ့ဖေကလိုက်လာဖို့ကတော့ဒါတိကျသွားပြီ။သူ့ဖေကိုခေါ်လာလို့သူကမပြောနိုင်တော့သူ့ညီကိုအငယ်ဆုံးဘန်ဂျမင်ကိုခေါ်လာခိုင်းတာ။အဲ့ဒါနဲ့အလူကိုအကြက်ခံပြီးတော့ပြန်လှက်လိုက်တယ်။နောက်တစ်ခေါက်ပြန်လာတယ်။နောက်ပြန်လာတဲ့အခါကျတော့ဒုတိယတစ်ချိန်ကျတော့နောက်ဒုတိယတစ်ချိန်ကျတော့ဂျိုးဆက်ကအဲ့တော့ကြည့်ပြီးတော့သူ့ရဲ့ညီလဲပါလာတော့သူ့အနေနဲ့နော်လုံးဝမခံစားနိုင်တော့ဘူး။နော်အဲ့ဒီဘန်ဂျမင်ကဂျိုးဆက်နဲ့ကဖေးလဲတူတယ်မအေးလဲတူတယ်။ကြံတဲ့နော်အဲ့ဒီ10ယောက်ကကြတော့ဖအေးပဲတူတယ်မအေးမတူကြဘူးနော်ဖအေးပဲတူတယ်မအေးမတူကြတဲ့ညီအကိုတွေဟုတ်လားနော်မတူတဲ့ညီအကိုတွေဆိုတော့အဲ့ဒီမှာဂျိုးဆက်ကသူ့ရဲ့ညီကိုသူ့ညီအရင်ကိုသူတွေ့လိုက်ရတဲ့ခါသူမနေနိုင်တဲ့ခါကျတော့ရှိုက်ကြီးတင်ငယ်နဲ့ငိုချပလိုက်တယ်ငိုချပြီးတော့မှသူ့ဝန်ခံလိုက်တယ်နော်ငါဟာမင်းတို့ရဲ့ညီဂျိုးဆက်ပါငါနားကိုကတ်လာခဲ့ဆိုပြီးတော့မှသူကအဲ့လိုပြောလိုက်တယ်အဲ့ဒီချိန်မှာနော်အဲ့ဒီချိန်မှာပါဖြစ်သွားတယ်เนาะဂျိုးဆက်ကအသက်ရှင်နေဆိုတာသိသွားပြီပြီးတော့မှဂျိုးဆက်ကသူ့ကောင်းပြုခံနိုင်ရတယ်ဆိုတာသိသွားပြီဆိုတော့သူတို့အနေနဲ့သူတို့ရဲ့အဖေကိုခေါ်လာဖို့ဝန်မလေးတော့ဘူးအာတတိယတစ်ကြိမ်လာတဲ့ခါကျတော့သူ့အဖေပါခေါ်လာတယ်အားလုံးသူတို့ရဲ့အချွေရံတွေအကုန်လုံးကိုခေါ်လာတယ်ခေါ်လာပြီးတော့မှနောက်ဆုံးเนาะဂေါ်ရှန်ဆိုတဲ့နော်ရမဂေါရှန်နော်အဲ့ဒီဒေတာမှာသူဘာလောက်လိုက်တာလဲဆိုရင်စခန်းချလိုက်တယ်ဖာရောဘုရင်ကသူ့ကိုဘာလောက်လိုက်တာလဲဆိုရင်သူ့မိသားစုတွေအားလုံးအဲ့မှာနေခွင့်ပေးလိုက်တယ်နော်ပေးလိုက်တယ်ကဲဒီနေရာမှာဖာသာကုပြောပါမယ်ဘာဖြစ်လို့ကျွန်ဆက်ကိုတွန်းလိုက်တယ်လဲဆိုရင်နော်ပော့ပော့ရတော့ပော့ပော့စားတယ်နော်အခွင့်ရေးရတော့အဲ့ဒီအခွင့်ရေးကိုယူရင်ကနေပြီးတော့မှဘာဖြစ်သွားသလဲကျွန်ဆက်ကိုလုံးလုံးကြီးရောက်သွားတယ်တကယ်တော့သူတို့အနေနဲ့သူများတွေဘလောက်ပဲပေးရေရှည်တွေးမယ်ဆိုရင်သူများတွေဘလောက်ပဲအခွင့်ရေးပေးရေရှည်တွေးမယ်ဆိုရင်အခုဂျိုးဆက်ကိုညှောက်စားတဲ့ဒီဖာရောဘုရင်ကတသက်လုံးသူမသိပဲနဲ့နေမဲ့ဘုရင်မဟုတ်ဘူးတဲ့ချက်နဲ့ချက်ဂျိုးဆက်လည်းပဲမသေးမဲ့လူမဟုတ်ဘူးတုံးချံຢာကုတ်လည်းပဲမသေးတဲ့အဖေမဟုတ်ဘူးတနေ့သိလိမ့်မယ်ဒါဆိုရင်နော်ဂျိုးဆက်ကိုမြောက်စားတဲ့ဖာရောဘုရင်လည်းပဲနှဲ့ရွာဆန်းနိုင်မယ်သူတို့ရဲ့ဖအေးကြီးဖြစ်တဲ့ຢာကုတ်လည်းပဲကွဲလွန်သွားမယ်ပြီးတော့မှသူတို့ရဲ့ကဲသူတို့အဖေသေပြီဆိုတာနဲ့ဒီထဲမှာဂျိုးဆက်မသေးသေးဘူးဒါမဲ့သူများနဲ့မဟုတ်ပဲနဲ့သူတို့ညီကိုရင်ထဲမှာစိတ်ဝင်ခွဲစရာဖြစ်လာပြီ။ကျန်းစာပြန်ဖတ်ကြည့်လိုက်ပါ။နော်။အဖေသေသွားပြီတဲ့နောက်ပိုင်းမှာကျန်တဲ့ညီကိုတွေကဘာတီးတိုးဘာတွေပြောလာကြသလဲ။ဟာငါတို့အဖေမရှိတော့ဘူး။ဟဲ့လားနော်။ငါတို့ညီဂျိုးဆက်ကတော့ဖြင့်အရင်တုန်းကငါတို့သူ့ကိုလှုပ်ထားတဲ့နော်။အဲ့ဒီရာဇဝတ်မှုကြောင့်နာကြီးစရာလှုပ်ရက်ဒီကြောင့်လို့ငါတို့တော့ပြန်ပြီးတော့မှတခုခုလှုပ်နိုင်တယ်ကွဆိုပြီးတော့မှသူတို့ဟာသူတို့ကြောက်လာပြီ။နောက်သူတို့ဟာသူတို့ကြောက်လာပြီ။ဒါပေမဲ့ဂျိုးဆက်ကအဲ့တလူမျိုးနော်ဒီအညိုးအတေးတိတ်ကြီးတဲ့လက်စားချေတက်တဲ့သူတို့ထင်တဲ့လူစားမျိုးမဟုတ်ခဲ့ဘူး။ဒါကြောင့်မို့ဂျိုးဆက်ကပြောလိုက်တာလဲအဖေမရှိတော့ပြီမဲ့ငါတို့ကပို့ပြီးတော့တောင်မှစီးလုံးဖို့လူတယ်။နော်ဘာဖြစ်တော့ငါတို့ကသူများတိုင်းပြည်မှာရောက်နေတာဆိုပြီးတော့မှနော်အဲ့လိုတွေသူတို့ကဂျိုးဆက်ကိုယ်တိုင်ကပြန်ပြီးတော့မှခွန့်လက်ချမ်းနဲ့သူတို့ကိုပြန်ပြီးကြိုဆိုတယ်။နော်သူတို့ကြိုဆိုတယ်။ကဲအဲ့ဒီအချိန်မှာနော်အဲ့ဒီအချိန်မှာရေရှည်တာတွေးခဲ့မယ်ဆိုရင်နော်ငါတို့အဲ့မှာသွားမနေဘူး။ရိတ်ခါလူအပ်လာတဲ့ခါကျရင်ဝယ်ပြီးတော့မှပြန်သွားမယ်လို့ပြောတင်ပါတယ်။ဒါပေမဲ့မပြောခဲ့ဘူး။ဘာကြောင့်လဲ။ဂျိုးဆက်ဆိုတဲ့သူတို့ရဲ့ညီကနော်သူတို့ရဲ့ညီအရင်းကဘယင့်ကမြောက်စားထားခြင်းကိုခံရတယ်ဆိုတော့သူတို့ကအဲ့ဒီအချိန်မှာဂျိုးဆက်ကိုမြောက်စားတဲ့ဘရင်ဖာရောရှိနေတဲ့အချိန်မှာတွားလိုက်လို့ရှိရင်သူတို့ကဖဲနာတွေအကုန်လုံးလို့ရတယ်လိုချင်တာအကုန်လုံးလို့ရတယ်တွားချင်တာအကုန်တွားလို့ရတယ်ဘာကြောင့်လဲသူတို့ရဲ့ညီအရင်းတစ်ယောက်ကဘရင်ကတော့ယုံကြည်မှုကိုတရားရခိုင်တော့ရထားတဲ့သူဖြစ်နေလို့ဟဲ့လားနော်သူဖြစ်နေလို့အဲ့ဒီအခွင့်အရေးကိုတာယာသွားတာနော်ဂျိုးဆက်ရဲ့ညီအကိုတွေက
အဲ့ဒီအခွင့်အရေးကိုသူတို့ကတာယာသွားတာတာယာသွားပြီးတော့မှအာငါတို့ကိုဟိုခန္ဓာပြည်မှာနေလို့ရှိရင်နေဘူးကြေးကြေးနဲ့လဲထောင်းရတဲ့ချိန်အော်တော့ဒီမိုးရွာတဲ့ချိန်လဲထောင်းရတာမျိုးတွေဟာလာတော့နေဘူးလည်းပဲမရှိအောင်မိုးရွာရင်လည်းမရှိအောင်အေးရင်လည်းပဲတော့မရှိအောင်ငါတို့လောက်ရတယ်ဒီမှာနေတာကြတော့အရန်ကိုတက်တောင့်တက်တာရှိတယ်တော့နေလို့တိုင်လို့ကောင်းတယ်ဒီမှာနေလိုက်တာပဲကောင်းတယ်လို့သူကထင်လိုက်တာနော်တက်တောင့်တက်တာရှိတဲ့အခြေအနေတစ်ခုပေါ်မှာตาရပြီးတော့မှသူတို့ဟာကျွန်စန်းတွင်းပလိုက်တာအတွင်းခံလိုက်ရတာဘယ်သူမှမတွင်းဘူးကိုဟာကိုတွင်းလိုက်တာနော်ကိုဟာကိုတွင်းလိုက်တာသဘောပေါက်တယ်နော်အခုဘာဖြစ်လို့ကျွန်စက်တွင်းတာလဲဆိုတာဒါဖျားကတွင်းတာလားသူတို့ဟာတွင်းတာလားဆိုတာကိုနော်အခုဒါသိလိုက်ပြီเนาะဒါကြောင့်မို့ဖះမသွင်းဘူးလူကိုအခုလူကိုဟာကိုသွင်းတာเนาะဖះမသွင်းဘူးကိုဟာကိုသွင်းတာကို့မှာယောဂါရလာတယ်အဲ့ဒီယောဂါဖះပေးတာလားဖះကို့ဟာကို့ယောဂါနဲ့မတဲ့တဲ့စားစားမင်းစာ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 းဆိုပြီးတော့နောက်ဆုံးကျတော့ယောဂါရလာမှာပဲဟဲ့လားเนาะဖះမကောင်းဘူးလို့ဖះကို့အတင်းထုတ်တယ်လို့လားအဲ့ဒါလေးစမ်းသားမယ်เนาะဒါကြောင့်မို့အပြစ်ကိုရှောင်ပါလို့ပြောတာကနော်တကယ်တော့ကိုယ့်ကိုမုံလို့လားကိုယ့်ကိုချစ်လို့လားပြီးတော့မှအစားအသောက်တွေမကျူးပါနဲ့ဆိုတာကနော်ကိုယ့်ကိုချစ်လို့လားကိုယ့်ကိုနော်ဒီစာနာလို့လားဆိုတာနော်ပြီးတော့မှကိုယ့်ကိုကိုယ်လည်းပဲဖျားနဲ့တရားနဲ့နော်စောင့်သိရိုးသေးတက်ပါနော်ကိုယ့်ဘဝကိုကိုယ်အကာအကွယ်ယူတက်ပါဆိုတာဖျားတရားရှိပါဖျားရှုပ်ခိုးပါဟဲ့လားနော်ဒီဘာသာရေးတွေကိုလည်းပဲကိုဟာယူသေးကိုင်းဆိုင်မှာလိုက်စားပါလို့ပြောတာကတကယ်တမ်းကိုကိုဟဲ့လားနော်ကိုပျော်ရွှင်နေတာကိုလွတ်လွတ်လပ်လပ်နော်ဂျွန်းထိုးမောက်ခုံတွားနေတာကိုမမြင်ချင်လို့ကိုပြောတာလားဆိုတာအဲ့ဒီမှာစဉ်းစားလိုက်ပါဒုက္ခရောက်လာတဲ့အချိန်ကျမှပဲဟာဘာဖြစ်တယ်ညာဖြစ်တယ်နဲ့မပြောပါနဲ့ဟဲ့လားနော်မပြောပါနဲ့နော်ဖာသာလက်မခံဘူးနော်ဖာသာလက်မခံဘူးအခုဣသရေလလူမျိုးတွေလည်းပဲဖျားသခင်ကြီးကောက်ထားတဲ့လူဖြစ်ပြီးတော့မှတောက်လျှောက်ဒီလူမျိုးတစ်မျိုးပြီးတစ်မျိုးတွေရဲ့เนาะလက်ခုပ်ထဲကရေဟိုဘက်ကဟိုဒီလက်ခုပ်ထဲကရေဟိုဘက်ကိုပြောင်းလဲဟိုဘက်ကနေထည့်လိုက်တဲ့ခါလေဘောက်ဘက်ရောက်ရက်ခတ်ပြီးတော့မှเนาะဖြတ်နေတာဖရာသခင်ဖန်တီးတာမဟုတ်ဘူးသူတို့ဟာသူတို့เนาะဖန်တီးတာတကယ်တော့အခုနပြောခဲ့တယ်ဒီလိုเนาะပော့ပော့နေလို့ရတယ်ဒီအခြေအနေမျိုးကိုသူတို့မရွေးပဲနဲ့เนาะအစားအသောက်ခက်ခဲတဲ့အချိန်မှာတော့ဖြင့်ဝဲမယ်ပြီးလို့ရှိရင်စိုက်ပျိုးစားတော့လို့ရတယ်ဆိုရင်စိုက်ပျိုးစားတော့မယ်ဆိုပြီးတော့မှကို့နားလာကို့ရဲ့ဟာလာနော်ဒီကို့ရဲ့ဇာတိချက်ကြီးမွေးရညီမှာပဲကို့နေမယ်ဆိုရင်ဒါဖြစ်တယ်ဒါပေမဲ့သူကအဲ့လိုမဟုတ်ခဲ့ဘူးဆိုတော့ကို့ဟာကို့သွင်းတဲ့ဇက်ဖြစ်ပါတယ်ကျွန်ဇက်သွင်းလိုက်တာနော်ကဲအီဂျစ်ကနေပြီးတော့မှသူတို့ကတော့ဖြင့်စက်တိုက်ပြီးတော့မှတော့သူတို့မသွားခဲ့ရဘူးစက်တိုက်တာတဲ့ပို့ပြီးတော့မှပင်မန်းတဲ့စက်တိုက်တာတဲ့ပို့ပြီးတော့မှခက်ခဲတဲ့စိတ်တဲ့ရေးရနော်စက်တိုက်ခဲ့ရတယ်တစ်ချက်ဒုတိယတစ်ချက်ဘာသာရေးအယူဝါဒစက်တိုက်ခဲ့ရတယ်နော်ဘာသာရေးအယူဝါဒစက်တိုက်ခဲ့ရတယ်နော်သူတို့ဘာကြောင့်လဲဆိုရင်နော်ဘာကြောင့်လဲဆိုရင်အဲ့ဒီမှာဖာရောဘုရင်နဲ့နော်သူ့ရဲ့နော်ဒီပညာရှိမူမဲ့ပြီးတော့မှသူ့ရဲ့ဒီမျက်လဲဆရာတွေပေါ့လေဟလာပြောမယ်ဆိုရင်အဲသူတို့ ਨੇ ဒီမိုးဇစ်နဲ့အာရုံတို့ကနော်ဘာလုပ်ရတာလဲအပြိုင်ကျဲခဲ့ရတယ်အဲ့လိုအပြိုင်ကျဲတဲ့အခါမှာနော်အဲ့လိုအပြိုင်ကျဲတဲ့အခါမှာမိုးဇစ်နဲ့နော်လားမိုးဇစ်နဲ့အာရုံကတော့ဖြင့်သူတို့မှာဖျားသခင်ဗျာဒိတ်တော်ပေးတဲ့အချိန်ထိကိုသူတို့ကစောင့်ရတယ်ဘာကြောင့်လဲသူတို့ကသူတို့အတက်နဲ့သူတို့လှုပ်တာမဟုတ်ဘူးဖျားရဲ့တကိုးနဲ့လှုပ်တာဟိုဘက်ကနော်ဒီဖာရောဘုရင်ရဲ့ဖက်ကပညာရှိမူမတ်တီကတော့ဖြင့်သူတို့ရဲ့အတက်တွေဘာတွေနဲ့သူတို့ကလုံနေတာပြီးတော့မှဟိုဘက်ကဖာရောဘုရင်ရဲ့မူမတ်တီနော်ပညာရှိအမတ်တီလုံတာကကြတော့တရားသလားမတရားဘူးလားမှန်သလားမှားသလားမစမ်းသာဘူးသူများကိုနိုင်ဖို့လောက်ပဲသူကစမ်းသာတာနော်နိုင်ဖို့လောက်ပဲစမ်းသာတာမိုးဇစ်နဲ့အာရုံတို့ရဲ့နော်ဒီရိုက်ချက်ကိုသူတို့ဟာနိုင်ဖို့တော့ပဲသူကစဉ်းစားရတယ်ဒါကြောင့်တရားဤမတရားဤဘသူတွေခံရတယ်လေဘသူတွေเนาะနဲ့နာတယ်လေဆိုတာမစဉ်းစားဘူးဖျားသခင်ကြတော့เนาะတရားဤမတရားဤမှန်ဤမမှန်ဤစဉ်းစားတယ်ဘသူတွေနာပြီးတော့မှ
ဘသူတွေနော်ဒီထိခိုက်တယ်လေဆိုတာတွေကအကုန်လုံးကိုစမ်းသပြီးတော့မှလှုပ်တဲ့လှုပ်ထိုက်တဲ့အရာကိုပဲလှုပ်တာဒါကြောင့်မလို့နော် Father တို့ဒီနေရာမှာလက်နက်ကင်ပြီးတော့မှတိုက်တာတဲ့ပို့ပြီးတော့မှခက်တဲ့စိတ်တဲ့ရေးရာတိုက်ခိုက်နော်တော်ဒီထိုးစစ်ဆင်မှုရဲ့ပြီးတော့မှဘာသာရေးအယူဝါဒနော်ဘာသာရေးအယူအဆနော်ဒီတိုက်ခိုက်မှုဟာပို့ပြီးတော့မှပင့်မန်းတယ်ဘာဖြစ်တော့လက်နက်နဲ့ဆိုရင်တော့ကိုနိုင်လို့ရှိရင်နိုင်တယ်လို့ချလိုက်မှာပေါ့ပြီးရောတခါတော့မှအသေးပဲဒါပေမဲ့အခုကစိတ်တက်ရေးရာနဲ့ကိုကလုံနေရတာနော်စိတ်တက်ရေးရာနဲ့နော်ကိုတိုက်နေရတာအခုလက်ရှိအနေထားမှာလည်းပဲနော်လက်ရှိအနေထားမှာလည်းပဲနော်လက်နက်နဲ့လည်းပဲတိုက်နေတယ်မမျှတဲ့လက်နက်နဲ့တိုက်နေတယ်နော်မမျှတဲ့လက်နက်နဲ့တိုက်နေတယ်ပြည်သူဘက်ကတော့ဖြင့်ဒါနော်သူတို့လက်နက်ကမမျှဘူးဒါပေမဲ့စိတ်တက်ရေးရာနဲ့ဤပညာနဲ့တန်တမန်ကိစ္စနဲ့တိုက်တဲ့အခါကျတော့နော်ဒီပြည်သူအစိုးရဘက်ကအသာရနေတယ်ဘာကြောင့်လဲနော်ဟုတ်ဒီလူအရင်းဆိုင်တွေလို့လူရိုင်းတွေလို့တော့တက်ချန်တဲ့နေရာတက်မယ်ပြီးတော့မှတက်ပလိုက်လို့ရှိရင်အမျိုးမျိုးလက်ပတ်လိန်လေလက်ဖြားပြီးတော့မှပြောမယ်ဆိုတာတွေကဒါဘလို့မှနော်လားလူကောင်းသူကောင်းရဲ့သူတော်ကောင်းတွေရဲ့လှုပ်ရဲ့မဟုတ်ဘူးနော်သူတော်ကောင်းတွေရဲ့လှုပ်ရဲ့မဟုတ်ဘူးစကားကိုဘလောင်းပလဲပြောတာတွေဟာသူတော်ကောင်းတွေရဲ့လှုပ်ရဲ့မဟုတ်ဘူးဒါကြောင့်မလို့ဒီလိုလှုပ်ရဲ့မျိုးတွေကိုဒီလိုလှုပ်တဲ့ဖွဲ့စည်းတွေကိုနော် UN အဖွဲ့အစည်းတို့လို ASEAN အဖွဲ့အစည်းတို့လို EU အဖွဲ့အစည်းတို့လို NATO တို့လို့စသဖြင့်အမျိုးမျိုးသောသူတွေကလက်ခံနေဆိုရင်ဒါကဘာကြီးကိုအမောင်ချလိုက်တာ ਨੇ အတူတူပဲနော်အခုတောင်မှဒီလောက်ရက်ဆက်နေတဲ့အနေအထားမျိုးမှာသူတို့ရဲ့စိုးရိမ်နေဆိုတဲ့အဆက်ကနေပြီးတော့မှနော်ရှေ့တိုးမလာသေးတာဒါပါဖြစ်နေတာလေကဘာကြီးကိုမကောင်းမှုတွေဟာကြီးစိုးဖို့အခွင့်ပေးနေတာ ਨੇ အတူတူပဲဖြစ်နေတယ်နော်အော်ဒီပေးနေတာနဲ့အတူတူပဲဖြစ်နေတယ်။ဒါကြောင့်မလို့ဒီနေရာမှာမိုးဆစ်နဲ့အာရုံတို့နဲ့မိုးဆစ်နဲ့အာရုံနဲ့ဒီဘက်ကဖာရိုဘုရင်နဲ့သူ့ရဲ့ပညာရှိအမတ်တွေရဲ့နော်ဒီစီဂျန်တိုက်ပွဲပေါ့နော်လား။အဲ့ဒီစာရီဟာလက်နက်နဲ့မဟုတ်ဘူးစိတ်တက်ရေးရရဲ့ဘာသာရေးအယူဝါဒနဲ့တိုက်တာအဲ့ဒီတိုက်တာမျိုးကပို့ပြီးတော့မှခက်ခဲပါတယ်။နော်ခက်ခဲပါတယ်။လက်နက်နဲ့ဆိုရင်ကိုကလက်နက်ကောင်းရင်ကောင်းတယ်လို့တစ်ချက်တည်းနဲ့နော်လား။ဟိုအပီးချိုင်လည်းပဲခြေမုံနဲ့ခြေမုံလို့ရတယ်တုတ်တယ်မယ်ဆိုရင်လည်းတုတ်တယ်လို့ရပါတယ်ဒါပေမဲ့စိတ်တက်ရေးရာနီးပညာပြီးတော့မှပို့ပြီးတော့မှနော်အထိမနာအောင်အပြည့်မရှိတဲ့သူတွေအပြည့်အထိမနာအောင်နော်ရှောင်ကွဲမဲ့တော့မှလောက်ရတဲ့ခါကြလို့ရှိရင်ကိုယ့်ဘက်ကပို့ပြီးတော့မှဟာလားနော်နက်နာမှုတွေအများကြီးရှိတယ်ကြာရှောင်ဆုံးရှောင်မှုတွေလည်းပဲဖြစ်လာတတ်တယ်ဒါပေမဲ့လည်းပဲနော်အဲ့လိုဖြစ်လာလို့တခါတချို့တွေကဟာလားနော်အားမလို့အားမရဖြစ်တာတွေရှိတယ်ဒါပေမဲ့နော် father တို့ကနော်အပြစ်မရှိတဲ့သူတွေမထိခိုက်ရလေအောင်ရှောင်ကွဲပြီးတော့မှလှုပ်ရတဲ့အခါကြလို့ရှိရင်ပိုးပြီးတော့မှတရားသဘောနဲ့ညီညွတ်ပါတယ်အဲ့ဒါကိုနားမလဲပဲနဲ့ဟာလားနော် father ပြောတာတွေ father လှုပ်တာကိုနော်ဘာဖြစ်တယ်ညာဖြစ်တယ်နဲ့ပြောနေကြတယ်နော်ပြည်သူအစိုးရကဟာလားနော်ဒီအပြစ်မရှိတဲ့သူတွေမဆိုင်တဲ့သူတွေဆွဲဆွဲထည့်ပြီးတော့မှနော်အဲ့လိုနော်ဒီထိုးကြွေးတာမျိုးတွေကိုမလုပ်ဘူးအတက်နိုင်ဆုံးနော်လားစီစစ်ပြီးတော့မှတကယ်ဟုတ်ရဲ့လားနော်ဆိုတာကိုတေးချလေးစီစစ်ပြီးတော့မှပဲနော်တကယ်တေးချပြီးဆိုတာမှပဲနော်လှုပ်ရှားရှိတာတွေကိုသူတို့ကလှုပ်လိရှိတယ်အဲ့ဒါကနော်လားပညာရှိတို့ရဲ့လှုပ်ရဲ့တရားသဘောဆောင်တဲ့လှုပ်ရက်တွေပါဒါကိုခွဲခွဲခြားခြားသိတတ်ပါမသိလို့ရှိရင်နော်တိတ်ပြီးတော့မှမပြောပါနဲ့ဟာလားသိရင်မပြောရနဲ့ဆိုတော့อิสราเอลမျိုးတွေကဘာကြောင့်မလို့ဂျူးလူမျိုးတွေကဘာကြောင့်မို့သူတို့เนาะဘယင်းကိုအရန်လူချင်းခဲ့တယ်လဲဆိုရင်ဒီမှာလဲကျွန့်ဖြစ်ခဲ့ဘူးတယ်ဒီလူမျိုးဘာဘီလုံလူမျိုးเนี่ยလည်းပဲရက်ကျွန့်လည်းပဲဖြစ်ခဲ့ဘူးတယ်ဘာဘီလုံလူမျိုးเนี่ยอัสซีเรียကြတော့နားလားဘာဘီလုံเนี่ยอัสซีเรียကြတော့သူကမတူဘူးเนาะဒီဘာဘီလုံကြတော့တောင်ပိုင်းပြည်နယ်ဘယင်းဆောလမန်ဘယင်းနှစ်ရွာဆံမီတဲ့နောက်ပိုင်းမှာဒီอิสราเอลပြည်တော်စုကြီးဟာနှချမ်းကွဲသွားတယ်တောင်ပိုင်းနဲ့မြောက်ပိုင်းဆိုတော့မှเนาะကွဲသွားတယ်အဲ့ဒီမှာเนาะမြောက်ပိုင်းချမ်းကတော့တည်တဲ့အတိုင်းပဲအခုလိုမျိုးတောင်နဲ့မြောက်နားလားเนาะတွေရှိတဲ့နိုင်ငံတွေမှာလည်းပဲเนาะဘာဖြစ်တာလဲမြောက်ပိုင်းကတော့ဆိုးတယ်အဲ့ဒီတော့ကလည်းမြောက်ပိုင်းကလည်းပဲဆိုးတယ်ဟုတ်လားเนาะတောင်ပိုင်းကလူတွေကြတော့ဒါဖျားတရားနဲ့ပို့တော့ရှိတယ်ဆိုတော့ဒီဘာဘီလုံရဲ့ကျွန်ဖြစ်ခဲ့တဲ့အပိုင်းကတောင်ပိုင်းပြည်နယ်ကတောင်ပိုင်းပြည်နယ်သားတွေအစီရီးယားပြည်နယ်ကအစီရီးယားလူမျိုးတွေရဲ့ကျွန့်ဖြစ်ခဲ့တဲ့သူတွေကအစ္စရေးလူမျိုးတွေ
อิสราเอลเหมี่ยวป่ายปีเนี่ยกะเนาะปีเนี่ยตุปีเนี่ยตาฤดีปีเนี่ยตุปีเนี่ยตาฤแท้กะนี่ပြီးတော့มาเนาะအရှင်တော့อิสราเอลမျိုးပဲဒါပေမဲ့သူတို့ဟာเนาะဒီအစီရီးယားလူမျိုးတွေเนี่ยตွားပြီးတော့အဲ့လိုပေါင်းလိုက်တဲ့ตွားနေရတဲ့ခါမှာကြံပြုတ်ခံနေရတဲ့ခါမှာဒီမြောက်ပိုင်းသားတွေကငကိုကလေးဟာဖျားတရားကတိတ်ပြီးတော့မှမခိုင်မြဲဘူးเนาะဖျားတရားတိတ်တော့မခိုင်မြဲဘူးသူတို့ကသူတို့ရဲ့ဘိုးဘေးကယုံကြည်လာတဲ့ဟုတ်လားเนาะယုံကြည်လာတဲ့ဟိုဖျားမစ်တရားမစစ်တဲ့အဲ့ဒီတရားတွေကိုပဲသူတို့ကပို့ပြီးတော့မှအာသန့်နေကြတယ်အဲ့လိုမျိုးငကိုတွေကသူတို့ရဲ့ဘာသာရေးခံယူချက်တွေကလည်းပဲเนาะဟုတ်လားဒီအာတိတ်ပြီးတော့မှမခိုင်မြဲတဲ့ခါကျတော့မခိုင်မြဲတဲ့ခါမှာအာစီရီယန်လူမျိုးတွေရဲ့လက်အောက်ထဲကိုကြာရောက်သွားတော့သူတို့ရဲ့เนาะယဉ်ကျေးမှုတွေဘာသာရေးယုံကြည်ချက်တရားဒီမြောက်အစ္စရေးမြောက်ပိုင်းသားတွေထက်ပို့ပြီးတော့မှเนาะအားကောင်းတော့ဘာဖြစ်သွားတာလဲအာစီရီယန်လူမျိုးတွေရဲ့ဘာသာရေးယုံကြည်မှုတွေเนาะသူတို့ရဲ့เนาะဒီအလေအထတွေဒလိတွေအားလုံးကဒီမြောက်ပိုင်းသားအစ္စရေးလူမျိုးတွေကိုငုံလိုက်တယ်အုပ်လိုက်တယ်အုပ်လိုက်တဲ့အခါကျတော့ဒီလူတရားငကိုတွေကသူတို့ရဲ့ရိုးရာယဉ်ကျေးမှုဘာသာရေးအယူဆတွေကလည်းအားနေနေတဲ့အချိန်မှာဒီလူမျိုးကြီးတွေကသူတို့အုပ်ချပလိုက်တဲ့အခါကျတော့သူတို့ကဘာဖြစ်သွားသလဲကို့ဘာသာကိုလည်းပဲတော့သူတို့ဟာမမမက်မက်သူတို့မကောက်ခွဲနိုင်တော့ဘူးထိထိရောက်လည်းသူတို့ကတော့မစောင့်ရှောက်နိုင်တော့ဘူးအဲ့ဒီဟာကနေပြီးတော့မှမြောက်ပိုင်းသားတွေဟာအစီရင်လူမျိုးတွေနဲ့အိမ်ထောင်ကြလူကြအကုန်လုံးဖြတ်ပြီးတော့မှနောက်ဆုံးသူတို့မှဟိုအာဒမ်အေဝါတို့ကနေစလာတဲ့ဆွေစဉ်မျိုးဆက်တွေဘယ်ကနေဘလူဘယ်ကနေဘလူဘယ်ကနေဘလူဆိုတာတွေဟာနောက်ဆုံးအဲ့လိုဒီဒီအစီရီးယန်တို့မျိုးတွေရဲ့ကျွန်းမဖြစ်ခင်အထိရတော့ဖြင့်သူတို့မှာနော်အဲ့ဒီအစင်နာကိုထိန်းနိုင်ခဲ့ပေမဲ့အစီရီးယန်တို့မျိုးတွေရဲ့ကျွန်းဖြစ်သွားတဲ့ခါမှာသူတို့တွေဟာဖျို့ဖျဲဖြစ်ပြီးတော့မှအကုန်လုံးအဲ့ဒီဒလိတွေအကုန်ပျောက်ကုန်ရောပျောက်ကုန်ရာကနေပြီးတော့မှနော်ပျောက်ကုန်ရာကနေပြီးတော့မှခက်ကာလာဟာနည်းနည်းလေးငြိမ်သွားတဲ့အခါမှာခက်ကာလာနည်းနည်းလေးငြိမ်သွားတဲ့အခါမှာเนาะဒီဘာဘီလုန်ပြည်ကိုခေါ်သွားခံရတဲ့တောင်ပိုင်းသားတွေလည်းပဲเนาะဒီပါရှန်ဘရင်လက်ထက်ရောက်တဲ့အခါကျတော့သူကပြန်လာခွင့်ရတယ်ရတဲ့အခါမှာเนาะပြန်လာခွင့်ရတဲ့အခါမှာအမျိုးတွေဆက်ထုတ်ပလိုက်တယ်ဘာဖြစ်တော့သူကသူများနိုင်ငံမှာသူများရဲ့เนาะဒီဒီတိုင်းပြည်မှာသွားပြီးတော့ကြုံခံတာကြားရတယ်ဆိုတော့เนาะဘယ်သူကအမျိုးဆက်လည်းမဆက်ဘူးလဲဆိုတာသူကပြန်ပြီးတော့မှရွေးထုတ်လိုက်တယ်။တောင်ပိုင်းသားတွေတော်တော်များများကတော့ဖြင့်အမျိုးဆက်ကြပြီမဲ့ဒီမြောက်ပိုင်းသားတွေအာစီရီယန်လူမျိုးတွေရဲ့လက်အောက်မှာကြာရောက်သွားခဲ့တဲ့ကျွန်းတစ်ပေါက်ဖြစ်သွားခဲ့တဲ့အာစီရီယန် sorry မြောက်ပိုင်းသားเนาะဒီအစ္စရေလမျိုးတွေကเนาะအမျိုးမဆက်ကြတော့ဘူး။အဲ့လိုအမျိုးမဆက်ရာကနေနောက်ဆုံးဘာလူမျိုးပေါ်လာတဲ့လဲဆိုရင်ဆမရီးယားဆိုတဲ့เนาะဆမရီတန်လူမျိုးတွေပေါ်လာတာအဲ့ဒါကြောင့်ပဲနော်ဆမရီတန်လူမျိုးတွေဒီဒီဒီမြောက်ပိုင်းသားတွေကနေပြီးတော့မှသူတို့ကအမျိုးပြတ်သွားလို့ဆမရီတန်ဆိုပြီးတော့မှသူတို့ကပေါ်လာတယ်နော်ဆက်ပြီးတော့မှဒီနေ့ဒီချိန်ဒီဖာသာတို့ဖတ်နေတဲ့အစ္စရေလမျိုးဂျူးလူမျိုးတွေဆိုတာကြတော့တောင်ပိုင်းသားတွေကအများဆုံးပါဝင်တယ်ဟုတ်ပြီဟုတ်ပြီနော်ကဲဆိုတော့ဒီမှာဘာဘီလုန်လူမျိုးတွေရဲ့ကျွန်းလည်းဖြစ်ခဲ့တယ်တောင်ပိုင်းသားတွေကမြောက်ပိုင်းသားတွေကြောင့်အစီရန်လူမျိုးတွေရဲ့နော်ကျွန်းဖြစ်ခဲ့တယ်တခါဒီဘာဗီလုန်ပြည်ကဘာဗီလုန်ပြည်ရောအစီးရီးယားပြည်ရောနှစ်ခုလုံးကနောက်ဆုံးဘာဖြစ်တာလဲဆိုရင်ပါရှန်ဘရင်ကเนาะဒီဆက်နိုင်လိုက်တယ်ပါရှန်ဘရင်ကဆက်နိုင်သွားတဲ့အခါမှာဘာဖြစ်တာလဲဒီသူတို့ရဲ့အင်ပါယာကြီးကကိုပါရှန်လူမျိုးတွေကအုပ်ချုပ်ပလိုက်တယ်အဲ့လိုအုပ်ချုပ်လိုက်တဲ့အခါမှာပါရှန်ဘရင်ဆိုင်ရပ်စ်နော်လားဆိုင်ရပ်စ်နော်ဖာသာတို့သိကြတယ်ပါရှန်ဘရင်ဆိုင်ရပ်စ်ပြီးတော့မှဒါရီယုစ်နော်ဒါရီယုစ်တို့သူတို့တွေအားလုံးကဆိုင်ရပ်စ်ကဘာလုပ်တာလဲဆိုရင်သူမဲတက်လောက်တာနဲ့တနေ့အတွင်းမှာပဲကဲတခြားနိုင်ငံကနော်ဖမ်းလာတဲ့စစ်တုံးပန်းတွေပြန်ချင်တယ်ဆိုမင်းတို့ပြန်လို့ရတယ်ဆိုတော့ခွင့်ပေးလိုက်တယ်ဒါပေမဲ့သူတို့ကိုနှစ်ဆင်ပေးရမယ့်အခွင့်အတော့ပေးဖို့ပေးငါတို့မတော်လန့်ရဘူးအဲ့လိုသက်စာရှိရင်တော်ပြီမင်းတို့ပြန်လို့ရတယ်ဆိုတော့ပြန်ခွင့်ပြုလိုက်တယ်ပါရှန်လူမျိုးနော်အဲ့ဒီပါရှန်လူမျိုးကိုလည်းပဲတခါနေရင်တိုင်ကနေပါရှန်လူမျိုးကလည်းပဲတစ်ချိန်လုံးသူတို့ဟာနော်ဒီမအုပ်ချုပ်နိုင်ဘူးသူတို့ရဲ့နိုင်ငံကြီးကလည်းနော်လာတက်လိုက်ကြလိုက်အင်အားတောက်နှမ်းလိုက်ဆောက်ရုပ်လိုက်နေအဲ့လိုဖြစ်တဲ့ခါကျတော့သူတို့ကဘယ်သူကထက်တိုက်လိုက်တာလဲဆိုရင် Greek လူမျိုးအဲ့ Greek လူမျိုးတိုက်လိုက်ပြီးတော့မှပါရှန်လူမျိုးနိုင်သွားတဲ့ခါမှာဒီဟိုအစ္စရေလလူမျိုးတွေအားလုံးကဂျူးလူမျိုးတွေအားလုံးက
ဒီလူမျိုးတွေရဲ့လက်အောက်မှာတက်ဖွဲ့ပြီးတက်ဖွဲ့တက်ဖွဲ့ပြီးတက်ဖွဲ့တမျိုးပြီးတမျိုးအဲ့လိုကြုံခံနေရတာเนาะကြုံခံနေရတာ Greek လူမျိုးလည်းပဲနောက်ဆုံးဘသူကနိုင်သွားတာလဲယောမအခုသခင်ယေရှုခင်မှာကြတော့ယောမခက်ကိုရောက်သွားပြီเนาะယောမခက်ကိုရောက်သွားပြီနောက်ထပ်5မိနစ်လောက်ယူလိုက်အောင်မယ်เนาะခုနကတော့ Father စလာလဲနောက်ကြတယ်ဆိုတော့ဘာဖြစ်လို့သူကဘယင်ကိုအရန်ကိုလိုချင်တာလဲဆိုတာ Father ရှင်းပြခြင်းလို့အခု Greek လူမျိုးကနေပြီးတော့ Greek လူမျိုးအခါယောမကဆက်တိုက်ပြီးတော့မှသူကနိုင်သွားရောနိုင်သွားတဲ့အခါမှာเนาะ Father အခုဒီကျမ်းစာဓမ္မသစ်ကျမ်းစာเนาะဖြစ်ပြတဲ့သခင်ယေရှုခေတ်ကာလမှာကြတော့ဒီယောမလူမျိုးတွေအုပ်ချုပ်နေတဲ့ယောမဘယင်တွေအုပ်ချုပ်နေတဲ့အချိန်ကာလကိုရောက်ရှိလာတယ်ဆိုတော့เนาะဂျူးလူမျိုးတွေဘယင်ဂျူးလူမျိုးတွေဘယင်လို့ဘာဖြစ်လို့သူတို့ကဘယင်ကိုအရန်လိုချင်နေတယ်လဲဆိုရင်ခုနပြောခဲ့တဲ့အတိုင်းပဲဒီလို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 ကျွန်ဆက်ကအရန်ရှိခဲ့တယ်เนาะသူတို့ရဲ့ဘာမှာเนาะဒီဣသရေလမျိုးတွေဘုံမှာကျွန်ဆက်ကအရန်ရှိခဲ့တယ်ကျွန်သမိုင်းကတခက်ပြီးတခက်တခက်ပြီးတခက်အဲ့လိုမျိုးရှိခဲ့တာလူမျိုးတစ်မျိုးပြီးတစ်မျိုးတစ်မျိုးပြီးတစ်မျိုးတစ်မျိုးပြီးတစ်မျိုးသူတို့အဲ့လိုခံခဲ့ရတဲ့ခါကျတော့အရန်ကိုနာကျင်ခံစားရတယ်သူတို့ဟုတ်လားเนาะအရန်ကိုနာကျင်ခံစားရတယ်အဲ့လိုနာကျင်ခံစားရတာကိုလည်းပဲ Father တို့လူပဲအခုဒီချိန်မှာဖြစ်နေတယ်လို့ပဲဖခင်ကငါတို့မကြည့်ဘူးလို့ပဲဖခင်ကိုပဲအပြစ်တင်တယ်เนาะဖခင်ကငါတို့မကြည့်ဘူးဖခင်ကငါတို့ပြစ်ပြီးစာနေကြံထဲမှာလည်း Father တို့တွေ့ရတယ်တခါလေကျရင် Prophet တွေရဲ့တောင်းမှာအဲ့လိုခံစားရတော့เนาะ Prophet တွေရဲ့စာတောင်းကိုဖတ်ကြည့်လိုက်သူတို့ကိုယ်တိုင်လည်းပဲကိုရောဟုတ်လားเนาะဘယ်ချိန်ဒီအဲ့လိုပြစ်ထားမှာတော့เนาะကိုရောလည်းမကြည့်တော့ဘူးလားကိုရောရဲ့နော်လားဒီအာဒီဘာလဲစိတ်ဆိုးတာတွေမပြေတိုင်းမပြေတော့ဘူးလားမပြေတော့ဘူးလားဆိုပြီးတော့မှမေးထားတယ်မေးခွန်းတွေလည်းပဲရှိတယ်ဒါပေမဲ့တကယ်တမ်းကြတော့ဖီးဟာသခင်ကသူတို့ကိုဟောလောက်ခိုင်းတာမဟုတ်ဘူးဖီးဟာသခင်ကသူတို့ကိုစုစည်းနိုင်ဖို့အတွက်ဆိုပြီးတော့မှပြည့်ညတ်တော်ပေးထားတယ်ဖီးဟာသခင်เนาะသူတို့စုစည်းနိုင်ဖို့အတွက်ဖီးဟာသခင်ကပြည့်ညတ်တော်ပေးထားတယ်အဲ့ဒီပြည့်ညတ်တော်ကိုသူတို့ကလုံးဝမလိုက်ဘူးเนาะသူတို့ကလုံးဝမလိုက်ဘူးလိုက်ချင်တဲ့အချိန်ပဲလိုက်တာဝက်ကြီးတန်းကြီးယုံတော့ပဲသူကလိုက်တာတကက်နှလုံးသားတွေကနေပြီးတော့မှနော်သွေးသားတွေကနေပြီးတော့မှထွက်လာတဲ့နော်ဒီဟိုဝတ်တရားဖြည့်ဆည်းခြင်းနဲ့စိတ်မဟုတ်ဘူးသူတို့မှရှိခဲ့တယ်စိတ်ကဟာလာနော်သူတို့မှရှိခဲ့တယ်အဲ့ဒီစိတ်ကဟိုဝတ်တရားတပါးလေးဖြည့်ဆည်းယုံတတ်တတ်ပဲဖြစ်ခဲ့ပါတယ်ဒါကြောင့်မလို့နော်ဒါကြောင့်မလို့နော်သူတို့ကကျွန်ဆန်းကျွန်တန်းအရန်ကိုရှိခဲ့တယ်အနာကျွန်သက်အရန်ကိုရှေခဲ့တယ်အဲ့လိုရှေခဲ့လို့ပဲသူတို့ကဘာလုပ်တာလဲဆိုရင်တော့ဘယင်ကိုလိုချင်တယ်မက်ဆီယောက်လိုချင်တယ်ဆိုတာထွက်လာပြီးတော့မှအဲ့မက်ဆီယောက်ကလာပြီးတော့မှသူတို့ရှိရနေမမမဲမဲထွက်ပြီးတော့မှတိုက်တာခိုက်တာတတ်တာဖြတ်တာလက်နက်ကင်မလားဓားကင်မလားလှမ်းကင်မလားเนาะအဲ့လိုလုပ်တာကိုသူကလိုချင်တယ်ပြီးတော့သခင်ယေရှုကိုလည်းပဲဘာကြောင့်သူတို့ကဘယင်တင်မြောက်ချင်တယ်လဲဆိုရင်သခင်ယေရှုကဘယင်မဲဖြစ်ဖြစ်သခင်မဲဖြစ်ဖြစ်နော်ဘသူပဲဖြစ်ပြောစရာရှိလို့ရှိရင်ယေရှုသခင်ဟာအမှန်ကိုအမှန်အတိုင်းပြောတယ်ကြံတက်စရာတွေပြောတယ်ဘာပြောတယ်လဲသူ့မိကောမိတဲ့ခါမှာကိုတော်ကဘသူရဲ့မျက်နှာမှာမထောက်ဘူးပြောစရာရှိရင်ပြောရဲတယ်ပြောရဲတယ်ကိုတော်ဒါကြောင့်မို့တပည့်တော်အဲ့မိကောတခုမေးမယ်ဆိုပြီးတော့မှသူကမြောက်တလူလူနဲ့သူ့ကိုပြန်ပြီးတော့မှသခင်ယေရှုကိုဟာလာနော်ထောင်ချောက်ဆင်းတယ်ဒါပေမဲ့မရဘူးနော်မရဘူးလူအတက်ကဘလောက်ပဲတတ်တယ်ပဲပြောပြောသခင်ယေရှုရဲ့เนาะဒီလက်သေးထိတ်မပြောနဲ့เนาะနိုင်လို့မရအောင်ကိုနှိမ့်ကြတယ်เนาะသူတို့ထင်တာကတော့သခင်ယေရှုကိုထောင်ချောက်ဆင်ပြီးတော့မှအမိရတော့ဖြင့်အကြက်တဲတဲကိုထဲ့မယ်လို့သူတို့ထင်တယ်တနာတယ်ဟဲ့လားเนาะတနာတယ်ဆိုတော့အဲ့ဒါကြောင့်မလို့ဂျူးလူမျိုးတွေကเนาะဘယင်ကိုအရင်လူလာတယ်ဒါမဲ့ Father နောက်ရက်တွေမှာပြန်ပြီးတော့ထောက်ရှုတဲ့အခါမှာเนาะဘယင်ကိုအဲ့လိုလူလာပြီမဲ့တကယ်သူတို့နော်အဲ့ဒီဂျူးလူမျိုးတွေရဲ့ဘယင်ဗမာလဲလို့လာပြီးတော့မှမေးတဲ့အခါမှာသူတို့တကယ်ပြောသလားမပြောဘူးလားဖာသာတို့ထပ်ပြီးတော့မှကြားရပါအောင်မယ်နော်နည်းနည်းလေးဟိုအနေနဲ့ဟလာဇတိလေးအနေနဲ့နော်မိခိုင်းသိချင်တာပါလေဆိုရင်သူတို့ကအဲ့လိုမျော်လင့်ခဲ့တယ်နော်ဘယင်ကိုမျော်လင့်ခဲ့တယ်ယေရှုသခင်လာတဲ့အခါမှာယေရှုသခင်ကဟလာနော်ပျော်ရဲတဲ့ဆိုရင်အဆူရဲတဲ့ဟောတာပြောတာတွေကလည်းပဲလူတွေရဲ့စိတ်ထဲကိုထိအောင်သူကဟောနိုင်တယ်ဒါမှမဟုတ်သူ့ဘယင်နေနဲ့တင့်မြောက်ဖို့ကြိုးစားတယ်အဲ့လိုကြိုးစားပြီမဲ့လည်းပဲယေရှုသခင်ရဲ့တရားကိုကြားလိုက်တဲ့အခါမှာဒီဘက်ပါတစ်ချက်ရိုက်လို့ရှင်ဒီဘက်ကိုလည်းပေး
ကိုယ့်ရဲ့ပေါ်အင်ကြီးယူလို့ရှင်အတွင်းကြီးပါပေးဆိုပြီးတော့မှအညံ့ခံတဲ့မျက်စိတလုံးစားတလုံးမဟုတ်ဘဲနဲ့တလုံးဖောက်လို့ရှင်ဒီတလုံးကဖောက်ခိုင်းလိုက်သွားတဲ့ချောင်းချိုးလို့ရှင်သူ့ရဲ့သွားတဲ့ချောင်းကိုသွားပြန်ချိုးမှာမဟုတ်ဘဲနဲ့နောက်မင်းချိုးရင်သေးလားဆိုပြီးတော့မှနောက်ဒီအဲဟာလေးနော်ဒီသွားလေးထုတ်ပြပြီးတော့မှပြန်ပြီးတော့ချိုးခိုင်းဖို့လူပြော့လူညံ့ခဲ့တရားမျိုးကိုယေရှုသခင်ကဟောတဲ့အခါမှာဘလို့မှသခင်ယေရှုဘုရားမှာသူတို့နော်မျောလန့်ချက်မထားနိုင်တော့ဘူးစိတ်ပြက်လိုက်တာမှာတခါတည်းကိုဟိုးဒုံဒုံကြတဲ့အထိကိုစိတ်ပြက်သွားခဲ့ဒါကြောင့်မလို့နော်ဟိုဇန်နာဒေးဗစ်ကသားတော်ဟိုဇန်နာလို့អော်ပြီးတော့မှ3ရက်မြောက်တဲ့နေ့မှာသူ့ကိုလောဟာကတ်တိုင်တင်မှာလို့နော်နာနာကြီးကြီးနဲ့ခန့်ခန့်ခံပြင်းတဲ့စိတ်နဲ့អော်ခဲ့တာတခြားကြောင့်မဟုတ်ဘူးယေရှုသခင်ကသူတို့ထင်မှတ်ထားတဲ့ကောင်းဆောင်မျိုးမဟုတ်ဘူးယေရှုသခင်ကသူတို့မျောလင့်ထားတဲ့เนาะဘယံမျိုးမဟုတ်ဘူးဖြစ်နေတယ်เนาะသူတို့ရဲ့အမြင်မှာတော့သခင်ယေရှုရဲ့တရားကလူပြော့လူညံ့เนาะလူကြောက်တရေဘောကြောင်နဲ့သူတွေမှလှုပ်တယ်လှုပ်ရဲလို့သူတို့အဲ့လိုအဲ့တရားလို့အဲ့လမ်းစဉ်လို့သူတို့အဲ့လိုတွတ်တယ်ဟုတ်ချင်းမဟုတ်ချင်းဆိုတာစံသာကြည့်လိုက်ပါလူတယောက်ကိုခွင့်လွတ်ဖို့အတွက်เนาะခွင့်လွတ်တာနဲ့သူ့ကိုပြန်ပြီးတော့မှเนาะလက်တော့မြန်တာဘယ်ဟာပို့ပြီးတော့မှကိုယ့်အတွက်ပို့လွယ်တယ်နော်ဘယ်ဟာလောက်လာတာပို့ပြီးတော့မှခက်တယ်လေခွင့်လွှတ်ရတာပို့ပြီးတော့ခက်တယ်အဲ့လိုခွင့်လွှတ်တာကိုပဲနော် Father တခါလေးကြိုင်ကိုကိုတိုင်းရောပဲသူများခွင့်လွှတ်တဲ့မင်းကအလိုက်တာညံ့လိုက်တာမင်းခံမော့ဆိုပြီးတော့မှပဲ Father ပြောကြတယ်သခင်ယေရှုလည်းပဲနော် Israel ဂျူးလူမျိုးတွေအသက်လူပဲပြောခဲ့ပါတယ် Okay ဆူတောင်းကြဆူဩပြာသခင်ဤကနေ့တနေ့တားဤကိုရောရှင်ပေးသနာသောအချိန်24နာရီအချိန်ဤဂျေဇူးတော်၌ကိုရောရှင်ဤနှုတ်တော်ထွက်စကားအတွက်တနာရီကိုတပည့်တော်တို့ပြန်လည်၍ကိုရောရှင်အားပေးဆက်နိုင်သည့်အတွက်ကိုရောရှင်အားဂျေဇူးတော်မှာသည်ဤတနာရီအတွက်တပည့်တော်တို့အားကိုရောရှင်ပေးလာသောညံလင်းဂျေဇူးတော်များတရားသည့်တရားလမ်းများကြောင့်လည်းကိုရောရှင်ဤတရားတော်ကိုအမှန်တရားနှင့်တရားမျှတခြင်းကိုပုံမှန်၍ရဲဝံ့စွာတသက်ခံဝန်သူများဖြစ်စီတော်မူလျင်စမန်သောပျော်ရွှင်မှုကိုအမှန်တကယ်ရရှိနိုင်ရန်မိမိလိုချင်သောအရာရမှပျော်ရွှင်ခြင်းမဟုတ်ဘဲနောက်ဖြစ်လာသောအခြေအနေ၌အကောင်းဆုံးလက်ခံရှင်သန်၍အတွန့်ရှိသောပျော်ရွှင်ခြင်းကိုခံစားနိုင်စေရန်ပျော်ရွှင်ခြင်းကိုတိဆောက်သူများဖြစ်နိုင်စေရန်ယေရှုပေးသနာတော်မူပါကိုရောရှင်နာမတော်၌တောင်းလျှောက်ကြပါသည်အာမင်ဖခင်သခင်သည်သင်တို့နှင့်ရှိပါစေကိုရောဤဝိညာဉ်နှင့်လည်းရှိပါစေအလုံးစုံကိုတတ်နိုင်တော်မူသောခမည်းတော်သားတော်တန်ရှင်းတော်ဝိညာဉ်တော်၏နာမတော်မြတ်၌ကျွန်ုပ်၏လက်တင်ခြင်းမြတ်၎င်းဖျားဤတန်ရှင်းသောမေတော်မာရိယာမေတော်၏ကြော်စောသောခင်မောသောတန်စုစေတရားထမံပေါင်းသူတို့သူမြတ်အပေါင်းပရောဖက်အပေါင်းတရားတော်ကြောင့်တေခန်သောသူအပေါင်းသီလသည်အပေါင်းယဟန်နာအပေါင်းတို့၏တောင်းလျှောက်ပေးခြင်းမြတ်၎င်းသင်တို့၌နှဆိုး၏တကူတတ္တိရှိသည်များနှင့်ယောဂဘေးပြအပေါင်းအထူးသဖြင့်ကိုရိုနာဗိုင်းရပ်စ်ယောဂကက်ဆိုးကြီးထိုင်းကြောက်ကင်ဝေးနိုင်စီရန်နဲ့ဘယ်လ်ဇဘူးနဲ့သူဤနောက်ပါနောက်လိုက်နောက်ပါထောက်ခံသူများအားလုံးအမြတ်ဆုံးပြတ်သုံးကြဆုံးစီတော်မူပါအာမင်အခုဒီပို့ကြချက်မှာပါဝင်ခဲ့ကြတယ်ဘာသာသူများအားလုံးကိုလည်းပဲအထူးပဲကျေးဇူးတင်ပါတယ်တင်တို့အားလုံးလည်းပဲဖျားရှင်ရဲ့ညံ့လင်းကျေးဇူးတော်များရပြီးတော့မှကိုရောရှင်ရဲ့အသက်ပေးနှုတ်တော်ထက်စကားကိုပို့ပြီးတော့မှချစ်တဲ့ကျင့်တဲ့သူများဖြစ်နိုင်ကြပါစေ